Mingla Bashin, Maha Yuju Chenema Chuzulai Bade Nesing Dinsabini De, Yamazaga Zagatim Yago, Tijin is so you know, Kube, Maha Yuju Chenego, Sakailo Talino Manachana in Queni, Yaningana in Que Chenai, Zagatim Yago, Dinsabido Mapillo, Matila Busra Mapialia, Kaulambo, Lane Gule, Natabu Mamineono, Maha Yuju Chenego, Mayoji Shude, Deo Chinzi Dango, Jesu Demarishin. ดีคลีนี่เวกยูใส่ป่าโลอตันตันมาท่าเนเน่มาญัตนาไม่รู้หรอกยูเนี่ยเอาเลมางุ๊กตอกอยู่ชื่อเนี่ยดีคลีนี่ยามพี่ลาพี่เนี่ยตับปุ๊กลาตับปุ๊กเนี่ยคลีนี่อายุเปียงมาเอาลงแม้สวยสิคลีเนี่ยเนเน่มาไม่ชื่อจักหูล่ะฮะเจ้าสังเอาตอดีดาปอเอญีโดซ่าได้ทมินนี่งาคู่ไม่จุยะเวญีโดทมินนี่บางาช่อมาไปอ่ะลูกกระโดดว่าน้องมามาดิกระโดดว่า
အမေကြီးနေပါမမရေအမေညီတို့မရေကြီးမှာကြတော့ကြောက်တယ်ဟမ်နေ့တူတူကအော်ဟစ်နေရတဲ့ငါပါဇက်ပေါက်ကြီးကျန်းလာကြတော့မရေကမကြည့်ရတော့ဘူးလားဒီမှာသေးသေးချာချာနားထောင်ငါပြောမယ်ခလေးတွေကအရွယ်ရောက်လာပြီသူအကျင့်စရိုက်ခလေးတွေနဲ့သူရှိတယ်အကြီးမမျိုးကအစနောက်တန်းနေအစားအသောက်ကျန်းနေအလက်မထူးကတချင်းနားထောင်ပြီးမှအိတ်တက်တယ်ကာရာဝီဆိုနေရရင်ထမင်းမေအင်းမေပဲနော်အငေဆုံးလေးကကာတွန်းကားတွေကြိုက်တယ်တီဗီကြော်ညာကြိုက်တယ်တီဗီကြည့်ရင်းနဲ့မှထမင်းစားတတ်တယ်ဒီအကျင့်ဆိုင်ကလေးတွေသိလို့ရှိရင်အသာလေးလိုက်သွားယုံမဲလीညို့ဒါလေးတောင်မလွတ်တတ်ကြတော့ဘူးလားဟမ်ငါပြောစမ်းလွတ်တတ်ပါလေမမစိတ်ချပါမမလေးနောက်လုံးဝမဖြစ်စေရပါပြောလိုက်ရင်ဒါပဲညို့这几个猪吧这皮那么美ဒီလိုမျိုးကြီးကိုကြည့်ပါဦး။တမီးကိုလည်းဝိုင်းပြီးကိုကြီးဆောင်းဆောင်းပေးကြပါဦး။မဆူဆူရတယ်ပြရမဝယ်ဘုံမိကြံခဲ့တာအဲ့လည်းတော့ပေါ်ပါခလိုက်တာဟောဟမ်ဟိုဆူပြောထားတာတွေ့ပြီလားဟမ်ဆူမောဘာရှာခိုင်းတာဟောကြည့်ပါလားဟမ်မေ့နေရမလားဟောအဲ့ကြောင့်ဒီကိစ္စအဲ့တော့ကြာနေတာဟောဆူတော့လုတ်ပြီနည်းနည်းတော့စိတ်ရှိပါဘို့မောလည်းအလုပ်တွေများတော့နည်းနည်းတော့မေ့သွားလို့ရှိတာဘို့ဒီပြောပါဦးပါလေဘယ်ကိစ္စရှိရမှာလဲလွန်းလန်းကိစ္စပေါ့อ๋อติบิติบิติบิกูมาตะดีอ่ะแหละลั่นๆด้วยอยากจ้าชาค้านได้มั้ยล่ะไอ้กิซาบลูပြောอ่ะมั้ยสุดเลยตื้อรอตื้อเลยดังแม้เลยหมองนูอณีถาฉีนี่เนี่ยตึกไปแล้วอลั้นกว่านี่ไม่กล้าหมูสุดเลยหมองเนี่ยไปเซมุเนี่ยปิสิอุษออธิกะไม่ท้าว่ะแหละอจิตสาไรตาก้าวပြီးတော့ชินๆๆน่ะชื่อให้ตบไปသူတို့မှာဖေတို့မေတို့ထားခဲ့တဲ့စီးစဲဥစ္စာနဲ့တမှာမဟုတ်တာပြီးတော့အလုံးမှလည်းမတယောက်တည်းမနေတော့ဘူးလေသူပြောတော့တော့လက်ခံတယ်တော့ပေါ့တယ်မောင်လည်းမိမိတို့ရောနေတာမဟုတ်ဘူးလက်လန်းမိတလို့တော့လိုက်ကြည့်နေတာပဲဆိုရင်မတွေ့သေးဘူးလေဖေဖေမိမိတို့တက်ရှိတင်စားရှိနေရင်လည်းသူတို့လိုပဲပူပင်နေမှာပဲနော်လန်းလန်းကိုအိမ်ထောင်ချပေးဖို့စဉ်းစားကြမှာပဲအခြေကြရတာနဲ့လန်းလန်းတယောက်ထိကြသွားမှာစိုးရိမ်လို့ပါမောင်ရဲ့ကဲစိုးရဲ့အဲ့လောက်ကြီးလဲစိတ်ပူပါမနေပါနဲ့ချစ်စရာကောင်းတဲ့မျက်နှာတွေရင့်သွားပါမနော်မောင်အမြန်ဆုံးနဲ့ကြိုးစားပြီးတော့ရှားပါမယ်ကွာစိတ်အေးထားပါနော်တကယ်လို့ဘာကြီးကြားနေတာလဲကျေးဇူးတင်တော့ကျိုးကြည့်ကြွေးကြရတယ်။လာလား။ဟုတ်ရှင့်။ခလေး၃ယောက်နဲ့ထားခဲ့ရဖြစ်ပါတော့။ရပါပဲကိုကြီး။ဟုတ်တယ်လားရဲ့မမလေး။ပုံတက်တော့တော့လိုက်သွားတာ။လာလာဆုံးချပါ။မလေးဘာမှစိတ်မပူနဲ့မမ။အပြော်သွားတယ်လည်းမဟုတ်ဟိုရောက်လို့ရှိရင်ကိုကြီးကလည်းကော်မတီကိစ္စရင်းတော့မယ်။မမလည်းပြေတော့မိမေတို့တင်ကိစ္စတွေလက်ဆက်တတ်ရမယ်။ကိုလုံးချန်ရှိရအေးစေးလို့ဘာမှစိတ်ပူနဲ့လန်နိုင်တဲ့ကလေးတွေ
โอเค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 โอ
ချစ်စရာကောင်းတဲ့ငါတူပါတယ်။တနာစရာကောင်းလိုက်တယ်ငါကလေး။တမီးတို့ဘာမှအားမငယ်ချင်ဘူး။တမီးတို့နားမှာလန်လန်အနေနဲ့ရှိတယ်။ငါတမီးလိုချင်တာကိုလန်လန်အားလုံးလုပ်ပေးမှာ။လန်လန်စကားကိုလည်းငါတမီးနားထောင်ချဖို့ကိုရ။လန်လန်ကိုပြစ်မသွားချနဲ့။ ပြောပြမယ်။ဒီလိုသေးချာနားထောင်။ဥစလို့ရှိရင်မမရဲ့မြူပါ။လန်လန်နဲ့တူတူမြို့ကြောင်ထဲမှာဝင်ကူလုပ်နေပြီဆိုတော့လန်လန်ပြောတာပေါ့ဟုတ်တယ်မလား။အဲ့တော့အငင်းနေရောက်သူနဲ့ဆန်လန်လန်ပြောပြမယ်။မမရဲ့မြူကတခါတလေမုန်နေစားမိရဲ့ခါမှာစိတ်မကောက်ပါဘူး။နော်။ညံ့ညားစားမှလန်လန်ကိုညံ့ညားကူနိုင်တယ်ဟုတ်တယ်။အဲ့တော့တမီးတို့လည်းစားကြရော့စား။အဲ့ဒါကြောင့်စားကြပါရှင်။အဓိကအရေးကြီးဆုံး
เนาะตรงวงสะลงสาจู้ซ่ามั้ยปัญญาแท้จริงนี่ผิดอ๋อเนี่ยจู้ซ่าพี่รอมากูโลจินเนี่ยปั้นไหนจังตัวตัวบอกเลยเนาะตะเมียอ่ะซอรอเว้ยก้องนี่ตะเมียน่ะยัสมินี่เว้ยฮ่าติก้องน่ะกว่าဟုတ်ပြီအဲ့တော့လန်းလန်းဒူမကြီးကြိုက်တာလို့လန်းလန်းကအားလုံးကအားပြီးနေပြီးတော့လန်းလန်းပြောတဲ့စကားကိုလည်းနားထောင်ကြ Okay ဟုတ်နောက်တစ်ခုရှိသေးတယ်ညီမ3ယောက်ဆိုတော့လုံးဝရံမဖြစ်ရဘူးနော်ကြီးစင်နေလိုက်အစစ်စစ်ယူသေးရမယ်မမကြီးပြောတဲ့စကားကြီးညီမလေးကနားထောင်ပါမယ်ဟုတ်ပြီလားမမမျိုးကတမီးကိုခဏခဏဆွဲစိတ်တမီးကိုလည်းကန်းခောက်တယ်ဟောမျိုးပြောစကားမှနားမထောင်တော့ခောက်မှာပေါ့โอ้ပြောစကားနားမထောင်ရင်လေကိုညီမလေးတွေချစ်ချစ်ခင်ခင်ချင်းချင်းနာနာနဲ့နားလည်အောင်ပြောရမယ်လက်မပါရဘူးလေညီကြီး။အော်လန်းလန်းသိပြီလန်းလန်းသိပြီ။အဆက်မအားဘူးဆိုတော့လက်ပါတော့ဖြစ်မှာ။ကဲစားကြ။ဟေးခလေးတို့ရေးပြီးကြပြီလားအားလုံး။ You to San ပြီလား။နားအဘီဒီနေ့လလန်းအား shopping လိုက်ပို့ပေးမိ
ဟုတ်တယ်မြတ်ဆုံးပြန်မယ်ဟိုအားလေးကျင့်ပါဘာလို့ဒီဒုက္ခလဲအောင်မ
မလေးညီအမများပြန်ပြီးငါ့ကိုဒေါသထွက်နေရတယ်အတော်တယောက်လုံးသေးတော့ပေါင်းနေဖြစ်ထားတာပါအေးနားလေဆမ်းပါဟာလက်လက်ကအဲ့လိုပဲဟိုလက်လို့ရှိရင်မေးရတာဟာအဲ့ဒါဘာစားလို့ Me too လက်လက်လို့ဘာသာကလုံးဝမလဲပြောဘာမှလည်းလုံးပြောအခုကျင့်လာလိုက်ပိတ်တယ်တော်တော်ပြီအဲ့ကိုရဲ့ဘာလို့အလုံးအလိုက်မကျင်ပါနဲ့နော်။ဟိုယောက်ျားလေးနဲ့မိတ်ကလေးဆိုတာလေဘလုံးနည်းနဲ့မှအားကြီးမမြောက်တော့ပါဘူးကြီး။တော်မလို့နော်။အမလေးပြရပြ။ဘာလို့ရေရင်ညတော့မနေတူလဲ။ဘယ်အကောင်ဝဲစောက။ဘာလို့တည်းလဲမဘာလို့လဲ။ဟုတ်ပြီဟုတ်ပြီ။ဘာလို့အကောင်လို့ချောမှလဲ။ဟိုဝဲစားလွယ်ပြီးကျန်တော့ဘာမှမမရှိရအောင်တော့။မလို့ပါလို့ကိုရဲ့မချင်ရလို့ပါနော်။ညီတို့ငါစကားများများမပြောချင်တော့ညီတို့ငငယ်ကလေးကချိုးခဲ့တဲ့ချိုးတွေပြင်မရတဲ့အကျင့်တွေထဲမှာငါလည်းခံနိုင်ရင်မရှိတော့ဘူးငါမှတော့ဩငါဒီမလေးတွေပြောသလိုနေကြပါစီဆိုပြီးဘာမှမပြောဘူးဘသူမှလည်းလိုက်ကန်းစိုးမသိကြဟမ်မပြောပြန်တော့လည်းဘာမှနားမလဲပြောပြန်တော့လေဘာမှနားမထောင်နဲ့ခောက်မရချိုးမရဟာတွေပါ ਈ ဟဲ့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 ထားတဲ့ငါမောရင်တော့ခုအခုနေညီတို့အဖေအမေများရှိလို့ရတော့လေညီတို့တကောလုံးအရှိုးရာတွေနဲ့အနယ်ရွတ်ဒီကြီးဖြစ်မှာအကျော်တင်းမလေးဟဲ့ဘာပြောနေရလဲခုနေအောင်ငါ့ဘာပြောအောင်လဲလဲလဲခုညီမလေးတွေအဲ့ဒါဟိုခေါင်းထော်တက်ထားရတာလေမေးနေတယ်နဲ့ညီမလေးလေဒီသူညီကြကြသတိထားညီရဲ့အကျော်ကသူများအကျော်နဲ့တူတာမဟုတ်ဘူးမြူညီနဲ့မမြူးနိုင်တော့ဘူးမလားဟမ်သူများတကာကိုကျွတ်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 နဲ့မဆနိုင်တော့ဘူးမလားအကြီးကအကြီးလိုမှမနေပဲအငယ်ကြီးကဘယ်ယူသေးကြပါမလဲဘူးတော့ဘာစကားမှမပြောနိုင်ဘူးလည်းနဲ့အမေပြန်ပြောနိုင်ငါပြန်ပြောမလို့ပေါ့လေအဲ့လိုမဟုတ်ပါဘူးလည်းနဲ့အားမရှိလို့ဘာစကားမှမပြောနိုင်သေးဘူးလို့ပြောတာပါဩော်ဒါဖြစ်လဲပြီးရောကဲကြပါရဲ့နေတူတူနဲ့လူရင်းကိုပဲငါပြောပါမယ်။ခိုင်းရတာတော့ငယ်လေး။ညီကြကြတတိထား။နော်။အတက်ကောင်းနေတက်ပြီးအတူယူဖို့မစင်းစားနဲ့။အားလုံးနားထောင်။မြူဒီနေ့ကစပြီးမီးဘိုချောင်ကိစ္စအားလုံးကိုညီတယောက်ထဲလုံလုံလရလရတာဝန်ယူ။နော်။ 2 2 ဟဲ့တူစမ်းတူစမ်းတူစမ်းဖြုတ်ခိုင်းစမ်းသူ့နဲ့ရွက်ကဟာ။ငါပြောနေတယ်လေမောရတယ်ကြားရတယ်ဒီနေ့ကဆပြီးညီကအိမ်တန့်ရှင်းရည်အားလုံးကိုမာလာတို့တက်တက်တုံးနဲ့အတူတူလုပ်နော်ငယ်လေးညီကအိမ်ကရှိသမျှပစ္စည်းလေးတွေအားလုံးမျက်စိပသာရဖြစ်အောင်ကြည်ကျင်စပွဲလေးဖြစ်အောင်ပြင်ဆင်စမ်းကဲကြားကြလားအားလုံးဟုတ်ဟုတ်ဟုတ်တကယ်လေမိန်းကလေးတွေကြီးနေတဲ့အိမ်မို့တော်တော့တယ်လောက်ထမလားအောင်မေးရတယ်။အုံးလေး
အလုံးပေါ်ပြောတဲ့အတိုင်းပဲစနစ်ကြအိခန်းဆက်ကဝိဇာနာသုံးကတင်သားဆက်လို့အဲ့တင်သားဆက်လို့မှာမှာဘောကျွဲတင်သားတွိုင်းလိုက်လို့ပြောသားမှာတွိုင်းလိုက်လေးလုံးတက်တက်စီစဉ်ထားပါတယ်ရတာတကယ်ပါဘောအဲ့လိုစဉ်းကြည့်ရဘောအားလုံးလိုလေးလေးမရှိစဉ်းထားပါတယ်ဘောဘောစဉ်းစားကားဝင်တဲ့အခါဘောအပြင်းကြီးလာလျှောက်တဲ့အခါဘောစာဖတ်တဲ့အခါဟုတ်ရေမကံပြီးွယ်တဲ့ခါဟုတ်ကြိုးဆွဲတဲ့ဟုတ်ကြိုးပြီးအနှိတ်ခံတယ်အဲ့လိုမျိုးခါမျိုးမှာခန်းနိုင်ခန်းနိုင်ပြေးကြပြီဆိုနေတာပါလေဟုတ်ပြီတယ်လီဖုန်းဆယ်လုံးပါကျွန်တော်ကွန်ပျူတာကြီးစစ်တမ်းနေရတော့ကျွန်တော်အဲ့ကို CCTV ကမှတက်တာပါအားလုံးဟောဆက်လိုက်ရပါဟုတ်စကားမဆက်တခုတော့မေးကြည့်လို့ရမှာကချူလိုက်မေးခင်ဗျားတို့ဘောဒီကအိမ်သားလေးလုံးတော့သူ့တို့လိုအပ်လို့လားဗျာတွိုက်လက်လို့ပြောစမ်းပါခင်ဗျားလည်းအဲဟုတ်ပါပြီခင်ဗျားပြောတဲ့ဟာကြီးပေါ့ဗျာကျွန်တော်တို့ဘောစီကရင်းနှီးမြှင့်နှံမှုတွေကများလုပ်ငန်းတွေကများတော့သူတွေးခေါ်ကြံစားတာတွေကများတယ်အဲ့မှာတစ်ချက်လေးမှပါလို့မရမှားတာနဲ့ငွေကထောင်တောင်းချီပြီးတော့ပါသွားတာဟုတ်ပါဘူးအဲ့တော့ तू လမ်းလျှောက်ရင်းနဲ့ तू စဉ်းစားတဲ့အခါဘိုက်နာလာတယ်အဲ့အကျန်လိုက်ပြီးခေါင်းရှုပ်တဲ့အခါကျရင်ချီပါခြင်းတို့သေးပေါက်ခြင်းတို့အဲ့လိုတွေဖြစ်တတ်တယ်။အားဟုတ်တယ်ဗျာကျွန်တော်လည်းဖြစ်ဘူးတဲ့။ခင်ဗျားတို့များဒီအိမ်ကိုမွေပြစ်ခဲ့ရင်းဆိုတဲ့အတွေ့အမျိုးနဲ့စဉ်းစားစဉ်းစားနေကျွန်တော်တော့အိမ်သားတက်ရတာခဏခဏဗျာ။အဲ့ဒါပဲလေ။ကျုပ်တို့ boss ကတဘာဝကြပြီးတော့မျှတတဲ့နေရာမှာတော့ရှယ်ပဲနော်။ဟုတ်တယ်ဗျာ။အဲ့ရင်းနှီးမြှုပ်နှံတဲ့နေရာမှာလည်းရရရောရောရင်းနှီးမြှုပ်နှံပြီးတော့စွန့်ကျဲတဲ့နေရာမှာလည်းဒလဟောပဲဗျာ။စွန့်ကျဲတဲ့နေရာမှာလည်းဒလဟောဒလဟောပဲ။ဘယ်လိုနေရာဒီမှာစွန့်ကျဲတာလဲ။လို့ဆုံးတွိုက်လက်လေ။ခုနအိမ်သားလေးလုံးလေးအဲ့ကျဲကိုစွန့်ကျဲတာပေါ့။ခင်ဗျားလေတယ်လီဖုန်းကဆိုမှဝေးလိုက်တာဗျာမပေါက်ဘူးဒီမှာကျုပ်စိတ်တို့လာရင်နော်ဒီချိုင်းကြီးကိုမဝင်နဲ့တော့လို့ကျွန်တော်ပြောလိုက်ပါဟာဟုတ်အဲ့လိုတော့မလုပ်ပါနဲ့ဗျာဟိုပွဲကကျွန်တော်ဘောရပါဗျာကျုပ်တဲ့တပုံပါလေနော်စိတ်ချသားမှာကျွန်တော်ကဂရိတီတို့ပွဲလာပါဗျာMama.
ကဲငါလူကြီးတရားလုံးရှေ့ထားပြီညကဘာဖြစ်ချင်တာလဲတော့ငါထပ်အမလေးအမလေးအဲ့ဒါတတိထားပါဘူးအမလေးမပါစားမနေအေးညီစားမကဲအားလုံးညီညီနားထောင်ကြစားမအေးညူညူငါစားတောက်ဆိုင်ခွင့်ပေးမယ်နော်ညီကိုယ်တိုင်ဦးစီးပြီးတော့အောင်မြအောင်လုပ်ထူတော့တချင်းစီးဒီအခွေထုတ်ပေးမယ် လနာလေအခုတော့ကြာစားမအေး
she like that e cd ပဲဖြစ်ဖြစ်အခွေပဲဖြစ်ဖြစ်ညီအတန်ကိုတိုင်းသိပြည်သိဖြစ်ဖို့ငါပတ်မိုးပေးမယ်လို့ပြောတာသူလုံနီးကြိုင်နေတော့ငါမသိဘူးညီပါညီစုံစမ်းပြီးလုံလက်လက်တကယ်ပြောရလားအေးပေါ့ကဲငယ်မလေးညီကိစ္စတော့တော်တော်ကျေဝန်းနေပြီအဲ့တော့ဘယ်လိုလုပ်လို့ဘယ်လိုကင်ရမယ်တော့လန်းလန်းလည်းမသိဘူးအခုမေးမိသမျှကတော့မော်ဒယ်တင်တန်းတက်ရမယ်ဆိုလားပါဆိုလားစရမယ်နော်အဲ့တော့ဓာတ်ပုံလေးပါလေးရိုက်ထားလန်းလန်းရဲ့အတိအကျကိုပြကြည့်ပေးမယ်။နော်။အဲ့တော့ညီမ၃ယောက်ဘာအကြောင်းကြောင့်ဖြစ်ဖြစ်ရံဖြစ်တယ်ကြားတာနဲ့ဒီအခွင့်ရေးအားလုံးကိုမပိတ်ပြစ်လိုက်နဲ့။ကြားတယ်နော်အားလုံး။အဲ့ဒါလည်းလည်းလည်းအချင်းပါ။အေးအမေ။ဟာလေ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 အမေအမေတေးပါရင်တော့မလို့။ရှိအောင်တောင်းမှန်းဆိုအုံလာလို့ရတယ်လေဒီစီမာလေးဖွင့်မဲ့စားတော့တိုင်းပြီးတော့တော့လေအဖွဲ့ကိုရပြောစရာကိုမလိုဘူးတဲ့အခုတော့ဒီယူအာကိုဒီယူမလာခင်ရမှာပုံဆက်ထားတယ်အမဲဒီမလေးရတဲ့သူစီမာလာတယ်ဆက်တော့ပုံဆက်တာဟုတ်ကဲ့ကျွန်မပုံဆက်ထားတာပါဟိုဒီရညီမလေးရလေဟိုဒီဆိုင်ကိုကြိုက်တာလေအားအားမလို့တဲ့ဟိုအဆင်ပြေမယ်ဆိုလို့ချင်တယ်တုံးနှစ်တော့စားကြုံကြုံလို့ပြောရမယ်မသိဘူး။တန်းရရောင်းပလိုက်ပြီဗျ။ရှင်ဟုတ်တယ်။နေရတက်လာတဲ့သတိလေးတယောက်ကသေးအောင်မဖြစ်ဘူးဗျာ။ရှင်ကလည်းတကယ်ပါပဲ။ခုနကကျမဖုံးဆက်တရားတခါလေးဒီကိစ္စပြောလိုက်တော့ပေါ့။အခုရောက်လာပြီမှာ။ငါဖုံးဆက်တော့ဘာအကျိုးကြောင့်မှမပြောဘဲနဲ့။လာမယ်လာမယ်တကယ်ကိလို့ဖုံးချသွားပြီ။ကဲပါ။ထားလိုက်ပါတော့။အဲ့ဒါဆိုလို့ရှင်လေဒီဆိုင်ဝယ်သွားလို့လေဖုံးနံပါတ်လေးအိမ်လေးစာလေးများမရှားနိုင်ပါဘူး။ဇာတော့ပေးလို့မဖြစ်ဘူးထင်တယ်။လုပ်ပါကိုရဲ့သူစီဖုန်းဆက်ပြီးတော့လေအကျိုးကြောင်းလေးပါလေမေးချင်လို့ပြီးတော့စကားလည်းပြောကြည့်ချင်လို့ပါ Two so they come my name so do people do sound no shame ဒီမှာဒီမှာဒီမှာရှင်ရောင်းနေတာကြာပြီလားဆောင်းတော့ကျွန်တော်နည်းနည်းနောက်ကြာပါတယ်ဟုတ်ရပါတယ်ကိုကျော်ရဲ့ဟောဒါနဲ့အာငါမျိုးသက်အစလုံးထူးတဲ့။ဟာ။ကဲမျိုးသက်တော့မဟုတ်ပါဘူး။ချောင်းဝါသနာရှင်ပါရှင်။မှန်ပြီဗျာ။ကျွန်တော်တို့ဂီတလောကကိုရောက်လာတဲ့ဝါသနာရှင်တွေဆိုတော့ကျွန်တော်ကျူးသွားမှာပေါ့။အာ။ဟုတ်။ဒါကြီးစီကကျော်နေမြင်းမာတဲ့။အော်။ဒီနေ့လေးဆန်းတယ်နော်။မှန်ကြီးလေ။အာ။ဘယ်နဲ့မြင်းမာလဲဗျာ။မြင်းမူပါ။ကျော်လွန်မြင်းမူ။ဘယ်နဲ့မြင်းမာလဲ။ဒုက္ခပါပဲဗျာ။ Sorry နော် Sorry ။ရပါတယ်ဗျာ။ရပါတယ်။ကြောင်မြမဟဲ့လာပြန်ပြီနောက်တစ်ခါကဲနောက်အမှန်ကုန်ပြီးတာပဲဗျာဟုတ်ကဲ့ဟုတ်ကဲ့ဟိုသူ့ကိုလောက်ပါအခုကြော်ရဲဟုတ်ကဲ့ဟမ်အဲ့ဆောင်းတာလေတမောဘောလောပါလောလောတာရဲမှားတာရဲလေဘာတခုမှအမှန်မရှိဘူးသူကလည်းဌာနောက်တော့နေတယ်လောသွားလို့ပါဆိုပြောမိမိငွေကြီးသူ့ကိုလုပ်ကြည့်ပေးမှာဟုတ်သူကအတန်လေးပါလေစမ်းလာတာရှိလားရှိပါရှိပါဟုတ်ဟိုလေသူတို့တော့အဲ့ဒါဆိုကျွန်တော်နားတော်ကြည့်မယ်လေထူကန်ကောင်းနေတာတခုတော့ရှိတယ်ဗျာမကြခင်ဖွင့်တော့မယ်ဒိတ်ထုတ်လို့ရအစ်တစ်ခုရှိတယ်ဗျာ तू က heavy ဖွင့်မှာ तू ကအစ်တင်နေကြီးပဲဖွင့်မှာတကယ်ပြောလားတကယ်ပြောတာဗောထူအတန်ကိုနားတော်ပြီးတာနဲ့ကျွန်တော်မိတ်ဆက်ပေးမယ်လေကျေးဇူးတင်လိုက်တာကိုကြောင်မြင်ပါရဲ့လာပြန်ပြီနောက်တစ်ယောက်ကိုကြောင်ကိုကျေးဇူးတင်လိုက်တာအတူရနေရတာSo de kamali, min
ဆိုင်ပြောပါဘော။ကျွန်တော်ဒီဓာတ်ပုံစီဗီမှာလိုအပ်တာတွေပိုင်းရှိတယ်။ဘာမှမလိုအပ်တော့ပါဘူး။တော်တော်ပြည့်စုံနေပါပြီ။ဟိုနောက်ဆုံးပေါ်ကင်မရာ၅လုံးကထပ်ပြီးဖြည့်ထားပါလိမ့်။ကောင်းပါလား။ကျွန်တော်တို့อ่ะဗျာငွေအင်အားဟုတ်ကဲ့ပျော်စက်ပစ္စည်းတွေတခြား facility တွေကျွန်တော်ကပတ်မှုပေးနေဟုတ်ကဲ့အတက်ပညာပိုင်းကျတော့ကင်မရာမန်ကပဲကြည့်သွားကြအောင်ဆက်ပါတယ်အဲ့တော့ကင်မရာမန်ကိုစိတ်ချမ်းသာအောင်အဓိကထားပြီး view site ဟာကင်မရာမန်ကတော့တော်တော်စိတ်ချမ်းသာပါလေဟိုတနေ့တနေ့အလှပါနေတယ်အလန်းစရာတွေကိုမြင်မြင်နေရတော့တော်တော်လက်ဆက်နေပါလေအခုလည်းအဲ့ထဲမှာတက်ဖို့ရနေတယ်ဆရာကဝင်ကြည့်အောင်လားကြည့်ပါကြည့်ပါဘောဘောလေခရမ်အခုလိုအစီအစဉ်ရှိရဆိုတော့ကျွန်တော်ဘာလို့ကြုံပြောတာလဲအော်မဟုတ်ဘူးလေဘော့ဆယ်ဒီလိုပဲစီရမကောင်မလေးတွေဓာတ်ပုံလာရိုက်ရိုက်နေကြတယ်မဟုတ်ဘူးအခုဓာတ်ပုံအရိုက်ခဲ့တာခေါ်ပါလေအရှမ်းလန်းနေပြီကအရှမ်းပိုက်ကအဲ့တော့ပြောတာဟာဒီလိုပါပဲခေါ်မလေးအကုန်လုံးဒီလိုပဲမိုက်တာကြီးပဲဥလားဂျာကြီးရှာမရှင်းနဲ့ဗျာနော်ဂျာကြီးကိုအခုကျွန်တော်ပြောမယ်ကျွန်တော်ပြောရတဲ့အောင်ဂျာကြီးလို့ဟိုသူဓာတ်ပုံအရိုက်ခံတယ်ဟုတ်ပြီနော်အဲ့ဓာတ်ပုံအရိုက်တဲ့ဂျီကိုလုံးဝမယူနဲ့ဟမ်ဇာကြီးကြည့်ရှင်းလိုက်ပြီးတော့သူနဲ့ကျွန်တော်စကားပြောချင်ဇာကြီးကျွန်တော်စီစဉ်ပေးသွားအမြဲဥတော်လို့ပြောဟာသွားပါဗျာဇာကြီးကဟိုကျွန်တော်လေးတို့ဒီနေ့ဓာတ်ပုံရအဆင်ပြေလားဟုတ်ဟုတ်ကဲ့သိပါရဲ့ဟိုဓာတ်ပုံလေးတို့ဒါအမြန်လုံးချစ်ချက်နေပြီဟောကူဝေးမယ်ကူဝေးမယ်အိမ်နေရာရောက်ကိုလာပို့ပေးမယ်ဟိုဒီနေ့ညီမလေးကံကောင်းသွားတယ်ဟုတ်ကိုရိုးပေါ့စရောက်နေတယ်။ဒါဆိုညီမလေးဓာတ်ပုံရတာကိုကြည့်ပြီးတော့ပေါ့စကဟုတ်ဟာတိပါရ။ဘာပါရှိတာ?အော်ဟိုတိသွားပြီလို့တိသွားပြီလို့ကိုရိုးပေါ့စလေးဟိုလူကခတာရမ်းတော်တယ်။အပွေးမြင်အပင်တိဆိုတဲ့အတိုင်းပဲညီမလေးကအလှပါတယ်ကိုကြည့်ပြီးတော့ဟိုအပြင်မှာဘာတွေတွေးနေလဲတော့မသိတော့ဘူး။ဟို please ပေါ့။ငါမင်းတော့အချိန်ရရင်ပေါ့စနဲ့ message ပေးရမှာ။ဟုတ်ကဲ့ရပါ။ဟာကျေးဇူးတော်လား။Boss, come on. Do you want to go? Just let me go. Oh, just let me know. Why not pay you? Mama, how about? Mama, not pay you. Oh, this time I just need you. ဟိုဒါနဲ့ဆန်းတို့တပ်ပေါ်ရိုက်တာကိုဘာဖြစ်လို့ဖတ်ဆက်မယူခိုင်းတာလဲ။နာမည်လေးဆန်းနေတာ။ကိုကလေဆန်းရဲ့အနာကက်ဆန်းရဲ့ဝါသနာကိုကိုကမသိပါနဲ့။ဆန်းရဲ့ပုံစံလေးကမင်းသမီးတယောက်အဖြစ်မြင်လိုက်ရမယ်ဆိုလို့ရှိရင်ဘယ်လောက်ထိကောင်းလိုက်မလဲဆိုပြီးတော့ကိုကတွေးလိုက်ပြီလို့။ပြီးတော့လေဘောဘောအခုလောလောဆယ်ပေါ့နော်ဒီအခုဒီအတွင်းမှာကျုပ်ရှင်ကုမ္ပဏီတခုထောင်ဖို့အတွက်ကိုဖာစီဇန်လေးဆောင်ကြည့်တာတိတ်ဝါသနာမပေါ့နဲ့တူတယ်ဟုတ်တယ်ဘောသူကဟိုဝါသနာပေါ့ဆိုလို့ရှိရင်ကိုမပြောဝါသနာပါပါလေဟိုဆက်ရဲ့တိတ်တရရဲ့ချက်ကလည်းမင်းသမီးဖြစ်ဖို့ပဲလေဘော့စ်ကအချားနေရပြီးတော့ရှင်းမြင်အောင်မြင်တိနေလို့လို့ပဲနော်တော်တာပဲကိုခမလိုက်တဲ့အရာတော်တော်များများဟုတ်ဘူးလူလဲလူလဲအမှန်တော့တော့ပြောကြတာပါပဲဘောလေဆောင်းဘောကကုညီပေးခြင်းဘောလူခေါ်ဆိုင်ဆိုင်ရဲ့အမှုပညာကိုဘောပါပြီးဖြစ်ပေးခြင်းအမလီနာနာအော်မရှင်တို့ဘယ်နဲ့ရှိတယ်ကိုရုပ်လေးကိုပြန်ကြည့်ကြပါအောင်
ဘာဖြစ်လို့ကျွန်တော်တို့ကဘာဖြစ်နေလို့လဲဗျာကဲကဲအပေါ်စကားပြောဖို့အချိန်မရှိဘူးကျွန်မကစူပါစတာကုမ္ပဏီပိုင်ရှင်ဥပုကုန်နဲ့တွေ့ကြတယ်အားရှိတာဟောဟုတ်ဟုတ်ရှိပါခင်ဗျာကြောက်ပါကြောက်ပါရှင်းပြောမြူးဆိုတဲ့ကမ္ဘာလေးစီးပွားရေးကြီးပွားရေးအုံနောက်ထဲမှာစိတ်ဝင်စားလို့ရှာစားတယ်ရခဲ့တယ်ဗျာဘောနဲ့တွေ့ရင်哦，好，太棒了，太棒了。哦，没啊，你都背上来上了。我背上来背上来就行，我怎么三年背上才拿到手啊？弟啊。你吧。哦，怎么也三年了？哦，好吧，哎，你嘛怎么三到三分没得三年零下去了吧？哦。我真好嘞，对，我一年哦，啥稻田、盆木什么，就阿罗先生给咱一个，都卡了的。哦，真嘛嘞嘞，一年里呢，一三个六，这样都包赚的了吧？哦，好啦，东西，再来吃点来着。哦，阿罗是这两年生土谷，批的啥？我没有亏一注来着，种种种老种子没下来。哎呀，我这两年哦，我那屋子包土，那么土皮了。啊？哦，我好不知道是不是这么的。我中年的苦，走路苦我们，十多岁了没？哎，一直往那那么痛，哎，老表。哦，血压一家老林。啊，一家的，血压我吃了，俺娘都特别。我三月才开始吃嘛，喏，三月才开始吃，三月偏酸，比如比如啥啥都差不多是吧？哦，啥玩意？我俺那来了，三月这个泡面多嘛，表了不？我这个路泡面多还是路线？十分五大王了，没有吧？好好，带钱了，要来带钱了，知道了，知道过来，我吃钱了，对了。我下来，俺是罗先来，我牛身那边，再米皮皮吧没？哦，要了。牛边问皮吧？搞没有？哦哦，没有。话嘞，牛内上来放那么的西皮干没？我这苦苦长土路线，底下啥都路也不。啊 ，OK， 好的。这俺是几号路线啊？他啥得了呀？我阿叔讲句话呢。搞我！ဒီတော့ရွတ်တူပြီတော့လေအောင်မြင်တဲ့ဆိုတော့တယောက်နေနဲ့ရက်တည်မယ်ဆိုပြီးတန်လေးတန်ချထားတယ်လို့ပါဟုတ်တယ်နော်ဟုတ်တယ်ဟုတ်တယ်ဟုတ်ကဲ့ဟုတ်ကဲ့အဲ့တော့ဟိုစီးထုတ်ဖို့အတွက်သဘောပေါက်ပြီဒီကိုသဘောပေါက်ပြီဒီကိစ္စကိုကိုယ်ဆောင်မှာပြည့်တယ်
ใช่ย่ะลูกเมียเราเอาจนเราไข้แล้วลูกนี่ก็จะอุบีไว้เนาะตะคู่ก็เราปีไปดาแม้จันเนี่ยตะคู่อ้าวพูดดิจนเราบอสบ่มาเราไข้อ๋อเด้โหบอสแซนเนี่ยตัวเด้กูอุบีไปพี่ได้ใช่อ่ะลูกเมียเราไม่หรอกแกๆไทยเข้าไปบ่โหดีก็เราอุบไปสอนมาไปเลยเนาะโอเคๆโหใจอยู่แล้วพูดเลยเปาะดีขอลาไปแล้วด้วยจุ๊บอ่ะอะป้องบ่อู้ใช่อ๋อป้องบ่อู้อ้าวมันบ่ฮู้อ่ะเรามึงดิ โอ้จนเราก็อ่ะยั่วปုံดีชั่วปုံดีอ่ะกูก็เลยสกาลเดียวนั่นแหละรอว่าหาอะไรจ้ะป่ะอ่ะยัดมาแล้วยัดมาแล้วโหจริงๆแล้วยังเต็มมาแล้วโหทุกอย่างนี่ทีมเนี่ยกูยังว่าตนาตอนเรายัดมาแล้วป่ะบอสเอ้ยกูโกอ๋อกูโกกูโกโกโรบาก็อเซนเซ่ขึ้นได้เลยโหทุกรอบอเมียจะเสร็จแล้วกันนะโหเดี๋ยวแมเนเจอร์อยู่แล้วทุกแยกโทรศัพท์แมเนเจอร์เองซะไปถ่ายให้ใช่ครับมาเนี่ยอยู่อะไรไม่ได้พี่เนาะ ไอ้จำยาบ้าตัวจ้านเนาะเจ้าหมอกนี่มาชื่อเดี๋ยวปิดซื้อเดี๋ยวอกลงอยู่ตัวเดี๋ยวไปไต่ขาเดี๋ยวช่วยตัวไอ้ช่วยเราเนาะป้าใหญ่พี่แล้วช่วยอยู่ตัวล่ะพี่ว่ามาเว้นไหนซ้าไหนเนไหนน่ะဆိုလို့ချစ်ဥပိနေမယ်ကျမအပြိုကြီးဆိုပေမဲ့ကိုဖြစ်စီကိုထင်းထင်းတင်းတင်းနေတတ်ပါလေအဲရှင်ရွေးရှင်ရွေးဟောတော့ရွှေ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 
ာတည့်ရတော့ဟမ်ဘယ်လိုဝန်ကြည့်လာလဲစက်ခဲနေတာလဲအော်မလိမ်ပါဘူးဗျာဘုရားသူမိုးချိုးပြစ်တဲ့မြမနဲ့ညာသူ့တော့တက်လို့ရတော့လေကျုပ်ကဟုတ်လို့ပြုံးပြုံးအသက်ခံနေရှိတိရလေငါ့ကိုကြည့်ရကြည့်ရခိုးတော့ဖတ်တာဖြစ်သွားတယ်ကျတော့ပြန်ပြီးပါဟောဆက်သွယ်လိုက်မယ်အများဆုံးဆက်သွယ်လိုက်မယ်ဟိုလေဟိုဒီကြားထဲမှာလည်းတခြားကုန်ပြီးမသွားနဲ့ခင်ဗျာဟိုဒီကနေပြီးမဖြစ်မနေအများဆုံးဖြစ်အောင်လုပ်ပေးပါဘယ်မှမသွားဖြစ်ဟောတော့ဘောပီဟာအတန်လေးကလည်းရန်ကုန်နဲ့ရုပ်နေရတယ်ဟောသူ့တောင်မစစ်ရသေးဘူးလေဟောဂျာကြီးကလည်းဂျာကြီးကနားမကောင်းဘူးလားအခုနောက်သူပြောရတယ်ဟုတ်တယ်ဟုတ်တယ်ဟုတ်ကဲ့ဟုတ်ကဲ့အဲ့ဒီအဖြေရထွက်နေပြီတင်လားဟိုအဲ့လိုအတန်မျိုးကလေဟိုတချင်းစုံမယ်ဆိုလို့ရှိရင်တောင်းတော့ကာလောပြီးရော expression အကုန်လုံးကဘာမှပြောစရာမရှိဘူးပြည့်စုံတဲ့အတန်မျိုးတကယ်ပြောလား boss ဟုတ်သူတန်အားတောင်မလိုက်ဟာတကယ်ပြောတာတကယ်ကိုကအများကြီးနားထောင်ဘူးလားတချို့ဆိုလို့ရှိရင်ဟိုပုံမှန်စကားပြောတာတော့မှဟိုလုံးဝဟုတ်နားထောင်လို့မကောင်းလားတန်စင်းဆိုတာရှိရလေပြောတော့ပုံမှန်စကားပြောနေမှာတန်စင်းဆိုတာရှိရတဲ့မဟုတ်တော့ဘောတအကြအနေနဲ့အပေါ့ပြီဆိုတာရှိတယ်ဘောတအရေးကျန်တာပဲနော်ကိုကိုလို့ပဲခေါ်ပါဟောမဟုတ်လေဟိုဘောစရဲ့နာမည်ကြီးကဥကုကိုတဲ့ဟိုဘောဆိုတာဒီကုမ္ပဏီဝန်ထမ်းတွေခေါ်တာတေချာခေါ်တာအဲ့ဒါကိုပြောတာဟိုအခုချိန်ကစပြီးတော့စိတ်ချလက်ချတာနေလိုက်တော့အကောင်းဆုံးမေဖို့တွေထောင်ပြီးတော့အစမ်းသက်ဆုံးကြော်ညာနေတဲ့စီးတီထုတ်ပြီးပြီးပြီboss ဟိုတန်စစ်ပြီးမှရပြီလေဟိုစမ်းတက်တဲ့အချင်းနေလဲဆိုသေးတယ်တခြားကောင်တွေမတော်ပါလို့ခဏိပေးထားတာအဲ့ဒီကြောင့်ရဘာမှမသိဟုတ်တယ်နော်ကိုကိုဟုတ်တယ်ဗောတားလိုက်ပါအောင်လေနော်တော်ပါခင်ဗျာတိုင်းဘာဖြစ်လဲ boss ကျွန်တော်တော်တော်မြင်တာပါဗျာတို့ဘုံတော်လေးစတော့အခုပဲဟုတ်တယ်ပါပါဟိုကနေဦးစီဖုန်းတက်ဟုတ်ကဲ့ပါအားလေသူရဲ့ကံမဲလန်းလန်းရဲ့ဟိုသူပြောမှုလေလေကံကံရဲ့အကျိုးစွာလေလည်းတော့ပြောမှုလေဒီပြောမှုလေလေဟုတ်လဲဟုတ်တာပဲဥစားဟုတ်ပြောလေလေပြောနေဆိုလေတရားမဲဖန်ဆင်းတဲ့နှစ်သားတစ်ပါးရောက်လာတယ်လို့ပဲလေအမဲတဲဟုတ်ပါလားပြောစမ်းပါဦးလေအဲ့နှစ်သားလေကုမ္ပဏီတွေအများကြီးလုပ်ငန်းတွေအများကြီးပိုင်တာအဲ့ဒီလုပ်ငန်းတွေအများကြီးအများကြီးတဲမှာလေသူရဲ့အဓိကရင်းနှီးမြှုပ်နှံတဲ့လုပ်ငန်းဒီကလည်းနဲ့ကောင်းလိုက်တာအေးပြီးတော့လေအဲ့ဒီနဲ့သားလေးကလေဟိုသူ့ကိုကြည့်ပြီးတော့သူ့သားအရင်ကျတခါစီးတော့ဖြစ်သွားတော့လလဲအမလေးကျေးဇူးတင်လိုက်တာအေးမောင်မီးသားချမ်းသာပါစေချမ်းသာပါစေတော့ဘာထုအောက်ဆိုလို့ရှိရင်တော့လေတခါနဲ့အောင်မြောင်တော့စူးစမ်းလိုက်တိလားအေးချမ်းသာတခါအောင်မြောင်စူးစမ်းအေးလလန်ကတော့ယုံနေဟေးငါတူမရဲ့အကြောင်းလလန်ယုံပြီးသားဒီကလည်းနာမည်ကြီးဆိုတော့ဖြစ်ရမယ်ဒီကလည်းနာမည်ကြီးရုပ်ရှင်မင်းသမီးဖြစ်ရမယ်ကဲတူမရဲ့လှုပ်စရာရှိတာဆက်လုပ်ကြဟေးအေးဟိုပေါ်တော်တော်အကြီးမကြီးတော်တော်ငါစိတ်ပူတယ်ရေစမ်းပါဦးငါမေးစမ်းကြည့်ပါဦးမေးဒီမင်းမအောင်ငါချက်လဲဟိအမေ
ရှင်နေမချက်ပါနဲ့လို့ဘယ်နဲ့ဟာတင်ရမယ်မိမျိုးရဲ့ငရဲတော့ကြီးကုန်တော့မှာပဲအေးကဲတော့ရေးတဲ့သွားလို့လိုက်အသေးသွားဝယ်စမ်းဟုတ်လာလာဟုတ်လာလာဟုတ်လေဟုတ်ပြီတော့ပြီချင်တော့ဝေးတော့ဆက်မအေးတောင်းတော့မလည်းငါတို့မရေးဘာလို့လဲအေးนั่นแหละขอว่าท่องมันอยู่ล่ะมาอ๋อเฮ็ดได้เนาะขอว่าตะมีอยู่เลยอ่ะแล้วするရှင်ดิกูจนโหตะเงินเจ๊เดียวตบอทาอยู่กูโหลไปขอแล้วอ่ะแล้วရှင်มันอยู่แล้วขอว่าอึนพี่อ่ะป่ะเนาะอ่ะสุดทีละละเลยโหมิ้วก็แลเลยมันมิ้วโหลไม่ขอเว้นะมิ้วโหลไปขอป่ะเอาพี่มิ้วโอเคครับอ่ะสุดทีเปียวอ่ะสรอ่ะแลอึนพี่ว่าอ่ะป่ะมิ้วอ่าสรุปสิกูดีโหลลงมาล่ะกูโหลลงมาล่ะอ๋อพอเลยกูပြောจินน่ะเลยกูอผุยนี่แหละกว่าบาเยอะๆตัวซีซ่าจองแต่กว่าเต็มกูตะคู่ပြောไล่ไปสรุปสิน่ะตองเหลี่ยมเนี่ยแท้ๆจ้ะตะคายซะรู้สิน่ะเลยกูไอ้เหมี่ยวมี่จองป๊อกซะสรุปถักขู่กูจ้ะอ่ะเราปู่ว้าพี่ไม่เข้าหรอกมิ้วกูอ่ะมิ้วเปียงซะบาไปผิดๆป่ะมิ้วอ่ะเนเน่อุ๊ดเท้มามาจี้ปิ้งแกย่าสรุปแล้วเจ้าว่าได้กูกูเนี่ยเอ๊ะถูกป่าวกูกูเนี่ยเล่นล่ะเลยยูอ้าเนาะอเมเดียวโหลช่วยไม่ปิ๊ดสู้ๆแกอ่ะกูน้าเลยป่ะเอ้กูอ้าลงตะโบปอกเนี่ยอะไรเจ้ากว่าหลับป่ะเนี่ยผีตะคูกูอ่ะซึนซาทาไปซะป้าผีละเกวียูเนี่ยกูเนี่ยอโจดูกว่าแชร์ลงงานลุบผิดเลยส่วนอย่างมาไอ้ลงเนี่ยโหมิ้วเตี่ยวแท้ป่ายเนี่ยဆိုတော့ပုံစံမျိုးဖြစ်อ่ะဟိုကစီစဉ်ထားပြီးသားဟင်တော်လိုက်တာတော်တာမဟုတ်ပါဘူးမြေစိတ်ခံစားမှုတစ်ခုอ่ะလှုပ်လို့လို့ဖြစ်ပြီးတော့ထွက်တော့ကြရတော့အချမ်းမိုက်တယ်เนาะကိုကလေမြို့နဲ့စတွေ့တဲ့အချိန်နဲ့စပြီးတော့အဲ့လိုမျိုးလေးပြောတတ်လာတကယ်ပြောတာကို့ဟောအောင်ထိုင်ခွင့်ပြပါဦးမင်းသမီးလေးခံရစေဟုတ်ဟုတ်ပါပဲမိလို့မိလို့ထိုင်မထိုင်ပါဟုတ်ဟုတ်ပါပြီဖဲ့ဘသူနေလို့ညာမိုးစုံနဲ့ငကားပါလားဟုတ်ကျွန်တော်နာမည်မိုးကျူပါဗျာဟုတ်ပါတယ်ကျွန်တော်ကငကားပါဘာရင်းလဲဘလို့နာမည်လို့ဒီမှာဒီအိမ်ကိုဘာအိမ်ချင်းလို့မင်းတို့ကရဲရဲတင်းတင်းဝင်လာတာလက်လက်ဆန်းရှင်းပြပါမယ်ဟိုဆန်းဓာတ်ပုံလေးတိုက်ထားရလို့လက်လက်ကိုပြောပြထားရလေအေးလေအဲ့ဓာတ်ပုံလေးလာဖို့လားလက်လက်ရဲ့你弄毛病没表来不拆？好，好的，好的。给别人拆不？好的，拆拆完先。
ဗျာဒီလိုပုံနဲ့ဘယ်သူရိုက်ပြတာဓာတ်ပုံဆိုင်ပါခင်ဗျာဘယ်မလဲအဲ့ကဓာတ်ပုံဆိုင်ပါခင်ဗျာဟဲ့မီဆန်ညဒီပုံနဲ့ညို့ဓာတ်ပုံရိုက်နေတယ်ဆိုညသိလားသိရပါလားလဲဓာတ်ပုံရိုက်တာလေဓာမျိုးရိုက်မှဟော့မှဟော့မှတိုးလို့ရမှတော်လို့ရမှအတွေ့အကြံမှလလရဲ့သိရလားဟုတ်လေအခုချိန်မှာအားလုံးကတော်တိတ်ညီးပါးစပ်ကိုပိတ်သားရည်ရတယ်မင်းတို့ကိစ္စပြီးပြီမလားသွားဘယ်လိုကောင်းနေမှမသိပြောင်ချော်ချော်မဲမဲတဲတဲနေလေလလလည်းအဲ့ဒါကိုကျေစွတ်တယ်ဆိုတာမပြောရဘူးဟုတ်မပြောပါနဲ့ခင်ဗျာကျွန်တော်တို့ကပဲပြောပါတော့ဟိုအခုလိုလာပုံရဲ့ဓာတ်ပုံကိုလက်ခံတဲ့အတွက်အထူးပဲကျေစွတ်တင်ပါတယ်ခင်ဗျာမလိုဘူးနောက်လည်းပတ်သက်စရာမလိုဘူးဖက်ငိုင်ရမ်းမြန်မြန်ပြောနေတာမကြောက်လားဘာတဲ့အနံမလေးကဟိုမိုးကျုံနဲ့ငကားပါကောအေးသွားထွက်ဟုတ်ကဲ့ဟုတ်ကဲ့ဘာမလေးသေးပါဘာမလေးပါဘာဘာလို့မလို့မလဲဟိုမင်းမကြည့်ရဟဲ့ဆက်ဘာကြောင့်ငါ့လူမပုံမကြည့်နေတာလဲဟိုမကြည့်တော့ကြည့်တော့ဟုတ်ကဲ့မကြည့်တော့ကဲပြောစမ်းရိုက်လာတော့လည်းဘာပုံနေမှမသိဘူးပတ်သက်လာတော့လည်းဘာကောင်နေမှမသိဘူးนี่บลูริอกั่วถิ่มีบาริง่าอ๋อเปียวอูมเลยเปียวละละแหละเมนนี่ผิดพูสว่าโหดีโลละตะปัตตะเลยย้ายมาผิดมาบ่โหธรรมะเตยี้ดิบีสะบัดจีดิน่ะย้ายลงมาบ่ผิดดาโหเคยแยยซี้จ้าวสว่าตัวชีเปลี่ยนมียิดเปลี่ยนมียี้เอ็ดโลอะชีดิอะยิดดิจาแล้วมาจีเปลี่ยนล่ะงาไม่ติดหูเนี่ยอ้าเนี่ยတော်လာပြီတော့ဟိုက်ဘော့တယ်တတိယဘော့ဘာမိလာလဲမင်းတို့ဟာမိလာလာကြတာပဲကွာဟာမိတော့ခါနဲ့ဆိုးတာဘောဘော့စ်ကဟိုပစ္စည်းတင်ခါရလူတင်ခါဆိုတဲ့စကားပေါ်မှာကြားဘူးလေဟုတ်တယ်အခုကနှလုံးသားတင်ခါဆိုတော့ကျွန်တော်အခုချိန်ထိမကြားဘူးသေးဘူးဘော့စ်ဟုတ်တယ်ဘော့စ်ဟိုအခုကိစ္စဘော့ရဲ့နှလုံးသားကိုမိမြိတ်ခံမယ်ကိစ္စမျိုးဘော့စ်ရဲ့ဟမ်ဟုတ်ဟုတ်တယ်ဘော့စ်မြူထူဆန်တော့တော့သွားလीညီမအရင်နဲ့ဖြစ်နေတယ်ဘော့စ်ကဟာဟုတ်ဟုတ်ဘော့စ်ကျွန်တော်တော့ဟိုမြူထူဆန်တော့တလုံးသွားခေါ်မှာလားဘော့စ်တိတ်တော့မှာပဲကွာမင်းတို့တော့သွားခေါ်လို့ရှိရင်လေဟိုကမင်းကိုပါရဲလိုက်မှာသိလားနော်ဘယ်မှညာလဲရဲလို့သမင်းသားမပြတ်တော့ပြတ်သွားအောင်အဲ့သမင်းနဲ့နဲ့ကိစ္စတော့စိုးနေတာမစားရလေအေးရောဗျာဟဲ့ဟာ sorry ကိုဘော့စ်
ပြောပါဘော့ကျွန်တော်တို့ဘလူကိုတွားခေါ်ပေးရမှာလေဘော့ဟိုဘက်ခန်းထဲမှာဂျာကြီးရှိတယ်ငါစိတ်လုခိုင်းတာတွားခေါ်တော့ Yes ဘော့ဘော့ဘလူလေဘော့ကျွန်တော်ကိုမြတ်ပါဘော့ပြောပါဂျာကြီးပြောပါဘော့ဟို၃ယောက်ကညီမအရင်းနေဟာအဲ့ဒါသူပြီးပြီဘော့ဘော့စီပွဲပြီးပြီဒါမင်းပြိုင်မယ်ဘော့ဘော့ခင်ဗျာကြုံချင်ကိုစောလိုက်လားဗျာဒီမှာခင်ဗျာကြုံချင်ကိုဘယ်လိုအချက်မျိုးလို့ထေးလို့လဲဟိုဘော့ဆိုတာဘသူ့ကိုချစ်မမမသိတာဘော့ဆဲဟိုအပြိုင်ဆိုတာတခါတည်းပွဲပြီးသွားပြီဘော့ဆဲတက်ပြီးတော့စောသွားတယ်မီးခင်ဗျာဒီမှာကြုံရင်ထဲမှာရှိရအချက်ဗျာအချက်နော်ကြုံရင်ထဲမှာရှိရအချက်ကညီလူမျှလူခွဲဝေပေးလို့ရအချက်မျိုးမဟုတ်ဘူးဒါဆိုဘော့ဆဲရင်ထဲကမျက်နှာမောင်စစ်ကဘသူလဲအဲ့တော့ကြုံလည်းမသိဘူးဖြစ်နေအဲ့တော့ခတ်နေတာဘော့ဗျာဟမ်ဟာကျွန်းတော်ရင်းနေတော်တော်ပူလိုက်ဗျာဟောကြာကြီးအဲ့ဒီအဖြေကိုဂျာကြီးအခုချက်ချင်းထုတ်ပြီဘော့ရှစ်တာဘော့စီကျွန်တော်လည်းဘာဆိုင်လို့လဲဘော့စကားလဲမလိုချင်ဘူးဗျာဒီမှာခင်ဗျားအားလုံးကြိုးပြောလိုက်မယ်ကြိုးလိုချင်တဲ့အဖြေကိုရအောင်ထုတ်ပေးပါမထုတ်မင်းနိုင်လို့ဆိုလို့ရှိရင်ထွက်စာတင်အားလုံးထွက်တော့ဗျာမဟုတ်ဘူးလေဘာမို့ငုတ်တယ်မို့တယ်ထွက်စာမတင်နဲ့တော့ဗျာတုံသေးရပေါ့ဟာစကားမဆုံးသေးဘူးစိုးအောင်နားထောင်ဟုတ်ခင်ဗျားတို့ထွက်စာတင်လို့ရှိနေခင်ဗျားတို့ထွက်စာဖတ်ဖို့ကြုတ်မှာအချိန်မရှိဘူးအဲ့တော့ကြုတ်ပြောထားတဲ့အတိုင်းကြုတ်လိုရင်းနဲ့အဖြစ်ကိုရအောင်ထုတ်ပေးမထုတ်ဝင်နေလို့ရှိရင်ကိုထုတ်ကိုဆွဲပြီးဒီကနေ့ထွက်တော့ဗျာတွားဘောဘောနည်းစဉ်းစားပြီအမစဉ်းစားပြီအချိန်မရှိတွားကြအချိန်ပေါ်ပြီနဲ့ဒီကနေ့မထောက်ဘူးလားဟောမေလို့ဘာဒါကြီးဘာဒါကြီးအားလုံးကတော့တက်ကလေးတလူလူနဲ့ထိုးထိုးဒီထိုးထိုးကျင်လာကြပြီလုတ်ပိုင်ခွင့်နဲ့လွတ်လပ်ခွင့်နဲ့ပေးလိုက်ပြန်တော့လေတဆင့်ပြီးတဆင့်ပိုရှုပ်လာကြတာအဲ့ငမဲနှကောင်ကတော့ဘာမှမသိဘူးဆန်းကလည်းဆက်စလူကိုခါနေတာနောက်ပွဲမှာတယောက်ယောက်တော့ရှိကိုရှိရတယ်သူကကယ်ရီပြားတယ်ကိုတစ်ဖက်ကလည်းအကျိုးတူပူပေါင်းမယ်လေးပါလေ။ဘာပေါင်းစရာလဲ။ကိုပ္ပဆန်နဲ့ကိုလို့ပေါ့။မီထူမီထူ။ဒင်းကတော့ငြင်းနေတယ်။ငငယ်လေးတွေကဟိဝဲတက်တဲ့ကောင်းပါလေ။သူလည်းရှော့တွေ့လို့တော့မရပါဘူးလေ။မဖြစ်ပါဘူး။လုံးဝမဖြစ်တော့ဘူး။ငါပြောတင်တာတော့ပြောထားရမယ်ညို့လန်လန်ပြောကြရှိရဲ့အခုလန်လန်ပြောမဲ့စကားမဆုံးခင်ဘယ်သူမှဝင်မပြောနဲ့စကားကိုဆုံးအောင်နားထောင်ကြညီတို့အခုလုံနေကြတယ်ဆိုတော့အလုပ်ကိစ္စတွေမှာဘာဘာညာညာတွေပါမလာကြစီနဲ့ဘာဘာညာညာဆိုဘာဘာလဲဟာမထူးမလဲဘာဘာညာညာဆိုအောင်ဟာတရားဘာသာတော်ကပေါ့ဟာညာအော်အေးအမေမိစံညီကငယ်ဆုံးတော့တော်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 ဖြစ်နေဟဟလားငါမျက်စိနဲ့တိတ်မတွေ့တော့ဘူးကြီးဘူးလာမလားဘာပြောဆိုမလဲအေးအဓိကပတ်သက်တာညီပဲညီကအကြီးဆုံးနော်ရှေ့ရနေဖြောင်းဖြောင်းသွားဖောက်ဖို့တော့မစင်စားနဲ့ညီတို့အလုပ်ကိစ္စမှာရည်စားထားတာတွေရှုပ်ရှုပ်ရှက်ရှက်တွေငါလုံးဝခွင့်မပြုဘူးလှုပ်လာပြင်လည်းငါလုံးဝခွင့်မလွတ်ဘူးကုံကုံပြောလိုက်တယ်ဘသူမှအိမ်မှာမပြုပါဘူးဒါပဲမဝင်လာမိရ။အော်အစီမေးဘာလဲလုံးနေကြတာ။အမဘောင်မျိုးကိုလည်းညောင်းလို့တော့။အကြီးမင်းကောင်ရတာကိုတော်ကိုချင်းခါရတယ်လို့သွားလို့လေ။ဟာဘောင်မလေးဘော။ဘောင်မခိုင်းသေးဘူး။ဟုတ်လားကိုဖန်ဆောင်။ဖန်ဆောင်ရတော့ဘောပေါလေးဘော။ဒုက္ခတော့လုံးနေအကြီးကြီးလုံးနေတာ။
ဒီအသေးသေးလေးကလိုက်ပြီးပြောနေရမှာကိုယ်တော့တော့တော့ပါပြီကွာပေါ့တယ်တော့ဟုတ်တယ်ဟိုလုပ်ငန်းတွေအားလုံးရဲ့အပတ်စဉ်တည်ရဒီကနေစပြီးဆောင်ရွက်ကွာတော့ရှောင်ဖက်တော့လို့ပါပဲဟုတ်ပါဘူးဟုတ်ပြီဟိုဒီမှာရနေတဲ့စာရဲ့ဟိုလုပ်သွားလို့တာဉာဏ်လုံးကောင်းနေမှာလို့ထင်ပါတယ်အားတော့တိတ်မှန်တော့ကဲဒီလိုသွားလို့တော့တော့လေตาไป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 ไ
အကျိုးတူပူပေါင်းပြီးလုပ်ငန်းတစ်ခုစက်တူရှာလုပ်ရဲဆိုဘာပြောလဲဒါယူရောကိုယ့်ရဲ့ထူးဧည့်တဲ့အဲ့ဒါပြောဟုတ်တယ်ညနေလေးအဲ့ကိစ္စကိုပြောချင်လို့နားခဲ့တာအခုဆိုင်ဖွင့်တော့မယ်ဆိုမှတော့ပြောရရပြက်ပြက်တတကိုခွင့်မပြုသေးဘူးအဲ့ဒါလေးမျိုးကြောင့်ဆိုင်ဖွင့်မှုအချိန်ကြီးကြန့်ကြာနေမှာဆိုလို့ကမပြောတာဟုတ်ရတယ်မချက်ချောင်ရတယ်ဒီဘဝလေးဟိုနမကြီးဆန်ဆန်ဖြစ်လာမယ်ဆိုင်ကိုပိုင်ဆိုင်မှုအခွင့်ရေးပေါ့အဲ့ဒီအခွင့်ရေးကိုဘာမှမလုပ်စေချင်ဘူးဟုတ်တာကဘဝအခုလိုတက်တဲ့ဒီလိုတွေပြောနေတာဟုတ်တယ်မြွာလေးလေးအဲ့ဆာအရှမ်းအိုးဖွင့်နေနေရဒါမဲ့လေအတော်ပြိုရအခုစီကလေးအခုစာတမင်ဖြစ်နေလို့ကိုကြောက်ရော်လေဟိုအခုစာကလေးအခုစီကလေးအဲ့ဒါပဲကြောက်တာအာဟုတ်ပါရဲ့စိတ်တရားလည်းခရောက်ကနေဘာပြောမိမှမသိဘူးမှားတော့ဆိုရယ်ဆိုရယ်ရရရတန်ကြီးရတယ်အဲ့လိုရှိနေဒီလိုလုပ်ပါကိုကလေးယူရဲ့အတော်ပြိုရရအောင်စီယုံဖြစ်ပါမလားဟိုအတော်ပြိုရတော့အရှမ်းအောင်စီစားကြမှာအာရပါလေဒီကေကိုကိုရောက်စူးစမ်းနေမှာပါအမှန်တမ်းပြောလို့ရှိရင်လေးဆန်ကမြူကလွဲပြီးတော့တခြားဘသူ့မှမပေးနိုင်ဘူကွာအလုပ်ကိုအဆုံးလို့ဆိုကြုံရင်ကြုံသူလိုပဲအာထူးကလည်းဖိုင်ရှော့ပြောနေရလဲဒုက္ခပဲဒါရင်အားလုံးထူးအတွက်ထူးတော့ကိုဝဲလာတာဒါရင်ထူးတော့လားဒါမောထူးရဲ့အရှိအလေနောက်စုံပါလေဒီထဲမှာအရှိအလေနောက်ဘာပြောလဲထူးကလည်းဒီမှာကိုပြောကိုရီးယားတရုတ်ဂျပန်ပြင်သစ်အမေရိကန်မက္ကဆီကိုအာဖရိကနောက်ဆုံးကွာဘာကဘာကတချို့တော့နူးပါရှင်းလို့ခံပါတန်တင်ရအောင်အဆုံးလီအပြော့အပြင်းအမြူကုန်ပါလေဒီထဲမှာမောင်ကောင်ပြလေပြေးတဲ့ဆက်ဆိုမှန်းတာမသိဟုတ်သူရှင်နေတာခုံလားဒါဘောတူရဲ့အဲ့တော့ကိုထူပြောတာပေါ့သူကရမ်းကန်ကောင်းတယ်သူမှရွေးချယ်စားတဲ့အများကြီးရှိသူကြိုက်တဲ့တန်ခေါင်းခေါက်ပြီးရွေးချယ်ဟုတ်ပြီဘာလို့သိလဲဒါရောအဲ့အစားသားလေသူအတန်နဲ့ live ဖိမဲ့တန်စီတေးချာရွေးပြီးစားသားရိုက်ထဲတာသူမှမိလားကိုတော့ပြောတယ်ဘုမအောင်တတ်ချာတော့ဘူးတော့ကွာနာမကြီးတေးဆယ်ဒီပူမိုးရွာမရှောင်းတကောက်ကောက်လိုက်သူတချင်းနေလိုက်အပ်တယ်အာလိုက်တာကိုရဟိုဘူးတော့ကြောင့်ဘာလို့လောက်တာပုံမဲ့ခံနေရတာလဲသူတနေရာမနေတော့ဒါတော့သူရဲ့ခုခုဘယ်နိုင်ပြောမှာဆိုလို့ရှိရင်သူနဲ့စာပြောတွေ့လိုက်ရတဲ့အချိန်ပြီးတော့သူ့ရဲ့အတန်လေးကိုစာပြောကြားလိုက်ရတဲ့အချိန်အဲ့ဒီကခုပေါင်းပြီးတော့လေကိုကိုရှင်ထဲမှာဖြစ်လာတဲ့ခံစားမှုတစ်ခုသူကိုတကယ်ပြောတာသူ့ရဲ့တချင်းတန်လေးမရအနှက်ပြန့်နှံ့စေခြင်းပြီးတော့မန္တန်ပြောလို့ရှိရင်ကွာနားပါတဲ့သူတိုင်းသူ့ရဲ့အသံလေးကိုကြားစေခြင်းလေကွာနားပါတဲ့သူတိုင်းအခုရှိရမလို့
ငါပေးနေပြီ။ဟောဒါတော့ထူတယ်။ဘော။ဟောငါပေးနေသူတွေကန်ဆုံးမှုတူ။ဟုတ်တယ်။သူ့လိုမျိုးပါ။ရှမ်းကိုတာယာချုံမြင်တဲ့အတန်လေးကိုကြောက်ဝင်မရအောင်။နော်။မဟုတ်တာမှအားထောင်လို့ကောင်းပါ။မကြည့်ပါဘူးကိုကိုကခွင့်ပြုတယ်ဆိုဘာမှငရဲမကြည့်ပေါ်ရတယ်။ကဲလားကိုကို။အတကယ်ပြောတာမဟုတ်ဆိုင်။ဆားလေအခုလိုမျိုးတကယ်ရိုက်ပွဲဆက်တော့တက်ရောက်ဘူးချင်တာတိလား။ကိုကသိတာဘော။အဲ့ဒါကြောင့်လေဆန်းကိုကိုကဘာမှမပြောဘဲနဲ့ဒီကိုခေါ်လာ။ပြီးတော့ဝမ်းသာသွားပြီးတော့ကျေနူးဝင်းပါသွားတယ်။ဆိုင်းမင်းသားလေးမြင်တာလည်းပါ။ဟုတ်ကဲ့ဟုတ်။အနာတို့ကြည့်လို့ရလား။ရပါလေဆန်းဒါနဲ့လေဟိုသူတို့အလုပ်လုပ်နေရဲဆိုတော့နောက်ချက်ဖြစ်မှာဆိုလို့ပါဟုတ်ပါလေဒါမျိုးကိုကိုရဲဘယ်လိုလုပ်ရမလဲတို့ကြည့်ပြန်အမေအိုင်လိုက်လိုက်အိုင်လာလိုက်တာအိုင်လာလိုက်တာလိုက်တာလိုက်တာဒီစုံနဲ့တိုင်တာညွန်ကြရတယ်ဆိုတော့ကဲရပြီကောင်းတယ်ခရင်းကခရင်းတော့ရှုကင်အစားရဟာဘောဘယ်လိုရောက်နေလဲအခုလေးဟာထိုင်မတို့တို့တော့ပါကြီးအရရလို့ပါထိုင်မထိုင်မလို့ပါလို့ဆိုင်ရှယ်လို့ရတယ်ကျွန်တော်ခုမှပြီးပါပြီကဒရိုက်တာကြီးကလည်းအစိုးရှိပါသေးတယ်နည်းနည်းစူးစမ်းရေးပြပါဦးဒီမှာကျွန်တော်ကလည်းဝါသနာရှင်နဲ့ခေါ်တာဆိုတော့လေသူတို့နည်းနည်းလေးရှုတဲ့အကြောင်းလေးတော့ပြည့်စုံနော်ကျွန်တော်ရိုက်လိုက်အောင်ပါโอเคโอเคဟုတ်ပြီကဲနောက်တစ်စီကိုအားလုံးစီစဉ်ပြီးသွားပြီ။ဘာလဲကို။ဒီတစ်ပတ်အတွင်းမှာကုမ္ပဏီတစ်ခုထောင်ကိုစီစဉ်ပြီးသွားပြီ။ကိုမန်နေဂျာရဲ့အားလုံးနဲ့လှုပ်ရှားနေတာ။ကိုတကယ်ပြောတာကိုလုံးဝမနေနိုင်တော့လုံးဝမစောင့်နိုင်တော့။ဆန်းကိုခေါင်းဆောင်မင်းသမီးအဖြစ်အမြန်ဆုံးတင်ရိုက်ချင်။တကယ်။တကယ်ပြောတာဗောဆန်း။ဆန်းကိုပါနာကဆက်တိုက်ဆက်တိုက်ကိုရိုက်ပြန်ပြီးတော့ပြိသက်တွေအရန်ကြိုက်ပါဆိုရင်ဆက်ပြေးပြီးသွားပြီးတော့နာမည်အကြီးဆုံးဒရိုက်တာငါလည်းရွေးပြီးသွားပြီးဖြစ်ပါမလားကိုကိုရဲ့ဟိုစားလေးနာရလောက်တာဆိုမဲ့ဟိုတော့ဘာမှရှိသေးတာမဟုတ်ဘူးကိုရဲ့ဟိုစားရှင်းနေတော့တုံလာပြီးစားရဲ့ရှင်းနေတယ်မတုံပါနဲ့ဆန်းအဓိကအလို့တစ်ခုလို့ဝါသနာအရေးကြီးဆုံးဝါသနာဘာမှဖြစ်မှာဝါသနာဘာမှအောင်မှာကိုကသိရပါဘောဆန်းရဲ့ဝါသနာပြောဆိုင်အနေထောက်ကိုကြည့်လိုက်တော့တော့တိပြီလားဟာတော့ဟုတ်ပါပြီအနေထောက်ဆိုတာဗါလဲကိုကိုကိုအနေထောက်ဩအနေထောက်ဆိုတာ movement ကိုပြောဆန်း movement ဆန်းရဲ့နေပုံထိုင်ပုံပြောပုံစုံသွားပုံလားအဲ့ဒါအားလုံးခြုံငုံပြီးတော့ပြောလိုက်တာဆန်းအနေထောက်ဝဆိုင်အနေထောက်ဟုတ်လို့လားအဲ့လိုဆန်းအာပြီးတော့ပြီးတော့ဗါဖြစ်လဲကိုကို
ซ่าหรอวะกูเนี่ยတွေ့ရတာဘယ်လိုနေရတော့မသိဘူးကိုကတော့လေဆမ်းလို့မျိုးပါမရှင်တယောက်နဲ့တွေ့လိုက်ရတော့မမေ့မနေနဲ့မထိုင်နဲ့ဟမ်ဟောဟိုဒီလိုဆိုင်ကိုကတတ်တတ်စီတကုစီမင်းနဲ့မနေနဲ့မထိုင်နဲ့ဆိုတော့တတ်တတ်မမေ့နဲ့တတ်တတ်ဟိုမနေနဲ့မထိုင်နဲ့ဘူးဆိုတော့ဆိုင်အိမ်မက်လေးအများဆုံးအကောင့်တဲ့ပေါ်ပေးတယ်အဲ့ဒါကိုပြောတာဆိုင်ဟိုကိုကလေအရှမ်းလောကြည့်ပြီးအိမ
ยูนี่เนาะคู่กับคู่เนี่ยเรียนเลยไม่เข้าใจเนี่ย ปู่มันแท้ๆโดนเกลียดนี่อันนั้นไม่ติดอ่ะตะคุไม่ขึ้นเนี่ยเมม่าจะไปเหยียบดีไอ้ตัวซ้ําอุ้ยอ๋อนั่นไหนดาเฮ้อตัวไปนั่นแหละเออตัวดาเหรออ๋อตัวไปสุดนั่นแหละนั่นแหละตะคุกูนี่บ่าวนั่นแหละเออไปนี่โหลเลยโลชั่นเลยซันโดข้าหยอดออกมานั่นแหละเนาะไปนี่โหลล่ะบ่านั่นแหละล่ะๆๆเฮ้กูอย่าล่ะเฮ้นี่อ่ะเฮ้นั่นแหละอย่าล่ะบ่าไปๆๆนั่นแหละบ่าเลยอีนี่อ่ะเลยยังตรงตา อ่ะแล้วดิเนี่ยลือตะมีฟรีซิตะคู่ได้สาชื่อเลยอะไรมาอาสาเนี่ยเจียมมาอีเจ็นลีอะไรละละเนี่ยบาสายอยู่โหลงงอเหรอละละมันกูนี่บดัวกูนี่มาแล้วพี่รอเขายอมรู้ชินอ่ะช่ากวยมาป่อวานาบาแล้วเปียวดิดาลีอย่างไม่รู้ตัวซอเอาไว้ก็เยอะจ้าเราแม้อันนี้นี่บ่าวอีนี่บ่าวนี่บ่าวบลูกูก็มาโหลละละโหดีโหลละละเอไอ้ตะชินเลยมาดิ กาวนี่กาวมาเลยชื่อเลยกาวมาเลยอ่ะเมียกาวนี่เนี่ยใจหนาตะบ้ามาดูกว่าอันนี้กาวมาเลยอ่ะเดซเซ็ตของสู้ปูดาบ่เนาะเอ๊ะพี่รอไอ้กาวมาเลยเนี่ยชิดตูกาวเลยโหจ้ารอป้าซ้วยใหญ่ดาป้าอะหลุเมียวไอ้ไอ้ตะชินไอ้เด็ดเป้อ้ออะรองาอเมเนี่ยนี่กูไปอ่ะอ้าดาบ่ละละเฮ้งาป้าแย่ๆไม่คลีอ่ะไปมาโหอ้าดิมากาวเลยอ่ะกาวเลยโหลตะบ้อทาลายไอ้ละละเนาะ เฮ้ไม่รู้จะบ่าวอีนี่อ่ะเลยบ่าดิกูไกลมาไม่ติดบ่าวกูว่าตูมาเลยเส้นเน็ตบ่าเลยลาล่ะซะอัจฉะกวยมาเนาะซะดิเฉยมาอเป็ดโจ้ซาเนี่ยหาโอ้โอเคๆๆมึงว่าเนี่ยอีแกตื่นซ้ํามาบ่าลุออกมาโหลุละๆซะหมูนี่แหละกว่าไอ้เฉยมาลาล่ะยောက်ลาไปซ้วยแม้ปิ่มแม้สู้แม้ปูแม้ไอ้เฉยมาก้าวเลียวจ้าเลย เนี่ยลูกอนุโซโกโซอัลตาซากะเลกะเชอุจ้าเมปอกกาวอ่ะเหมียวอ๋อมะลีเฮเหมียวไล่ตาอีเอตะลองสุบยัดแต่กาวมินทมี้อ่ะจ่ายมาเด้ล่ะงัดตุมาเยละละเสร็จแล้วลิอีเสร็จแล้วนี่มันยุติลิรอตันแม่ลินี่ตัวอ่ะแหละมะผิดไหนน่ะอีพีซีดีละละเยตื้อรอเปียวสกาแลบ้ามาบ่าเนาะค่ะตะชิ้นผ่นน่ะเสียเตยอกสอยอมเลยอ๋ออยุบเปียแม่ฮึดเตอ๋ออีๆๆจิบูเลยจิบูเลยอีหอบบีหอบบีแกเปียวมาอูอีเอ้อ ไอ้หลุเปียวอยู่อ่ะยอมเปียวซะโลชินแล้วเนี่ยดีเยอะเลวเลยกาวเลพิ่มัดละมาละเปียวป้าน้าจ้าเป้ชะตันกว่าเนาะชะตันเลยเอ๊ะไอ้เฉยมาตะเหมี่ยวหมูไปแล้วแล้วตั้งมานายเดี๋ยวเล่าไล่มาละละเนาะเล่าป่ะอีเล่าป่ะเล่าป่ะจ้ะแกอะจิถ้ากาวเลยถ้าเล่าดอกเล่าดอกเล่าดอกตะมี้ไอ้เดี๋ยวเล่าหน่อีมาเฮ้กาวเนี่ยงาตะมี้โหม้นอ่ะตูลุตันลุล่ะเฮ้แฮ่สุบยัดกาวเนี่ยอกจ้าเนี่ยป่าวกะเลกะชี เตี้ยโก้เตี้ยจะเสร็จอารมณ์ไม่ใช่กาวเตี้ยโอ้ยไอ้เจ้าหัวยาทำไมมาลุยยาจ๋าเลยลาเลยลาไปไหวจุ๊บไม่รู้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 ไม่ร
Thank you.
နောက်ကတော့ဒီလိုမှိုင်းနေကြတော့မှာလားဟင်နောက်ဒီလိုပဲပြစ်ထားကြတော့မှာလားနောက်ဘာမှမလုပ်ပေးကြတော့ဘူးလားဟိုဖော့စ်ဒီလိုလုပ်ပါ၃ယောက်စလုံးကိုတပြန်လဲဖွင့်ပြောခဏဆောင်အရင်အပြေပြန်ပေးတယ်လေတပတ်သွားလိုက်ပေါ့ဟာအဲ့ဒီကြမ်းမိုက်တော့အဲ့ဒီကြမ်းမိုက်တယ်ဘာမိုက်တော့ပေါင်မိုက်တော့လဲပေါ့ဟာမင်းတို့ကတော့ဘယ်ရသားနဲ့ထည့်လိုက်တာလဲဟာတိတ်ခါနိုင်ကွန်ထရိုးလာအခြေအနေမင်းတို့မသိကြတော့ဘူးလားဟိုဘော့စ်က၃ယောက်စလုံးကိုဒီဇိုင်းနဲ့ကြိုက်နေတော့ကျွန်တော်တို့ကဘယ်လိုလုပ်ပြရမလဲအဲ့ဒါဆိုရင်လေတယောက်ကိုအရင်စကြိုက်လိုက်ပါလားဘော့စ်ကောင်းတယ်အဲ့ကောင်းတယ်အဲ့ဒါဆိုလို့ချင်းကျွန်တော်တို့ကဘော့စ်တတ်မှာဘော့ကတတ်မှာဘော့အခုလေတိမမသိတာဘော့စ်ဟိုတယောက်ကိုဖွင့်ပြောလို့ဂျန်တဲ့တယောက်ကဟိုမသိဘူးပဲထောင်းအဲ့တယောက်ကဟို boss ကိုတစ်နှစ်လောက်စဉ်းစားပြသေးလို့ဆိုပြီး boss ဘယ်လိုလုပ်လဲဟာအဲ့ဒါဆိုလို့ချင်းတော့တည်ယူတော့ပါအလုပ်ကြပါဘောပါဗျာဟာအရင်စိတ်ညစ်နေပြီစိတ်ညစ်လို့လည်းဘာမှမစားနိုင်မတော့နိုင်တော့ဖြစ်နေပြီရုပ်ကိုလည်းကြည့်ဦးအလက်ကြီးပါဘောကလည်းဟာဘာအလက်ကြီးလဲဖိုက်တဲ့ခရီးသားတော့အနားထောက်နေမျိုးအနားကြီးအော်သကားဖြစ်တော့ဘာရှောက်လို့တကူတော့ရှိတယ်ဘောဟိုလေအဲ့သွားကိုချုပ်ထားတဲ့ဂိုင်းချုပ် new two ဆောင်းကိုချုပ်ထားတဲ့ဂိုင်းချုပ်ไอ้ไก่จุกโผ่ชุบลายไปบีไอ้ตัวก็ไก่จุกโผ่หล่านไหนดาบ่หมอดาไอ้ไก่จุกโผ่ผ่านชุบซะตู่บ่บ้าดีบ่มาสิบ่ผ่านชุบมาเลยเปียอ๋อจรอะอึดทุกข์สิซอผ่านชุบลายไปนี่นะผ่านชุบเหมาะดิตัวมันชุบไคนาผ่านชุบไคนาผ่านชุบไคโอ้ชุบลุสิตัวเงินนี่บ่เนเน่บ่ซึนซาดิเปียไม่เงินเลยเย็นๆนี่ยัดแตกบ่เปียอ๋อเย็นๆนี่ยัดอ๋อผ่านบ่ดิผ่านชุบบ่ซะก็เลยไอ้ไก่จุกแก่สิทธิ์ไก่จุกแก่อาเน่แจกโผ่ชุบไคนาโอ้ตบบ่ดิတတိယဟာတော်ရလားဂျိုင်းအရင်လိုလေအခုလည်းဟာဂျိုင်းဖြစ်နေတာဟာအခုလည်းလားโอเคမရှိပါရှင်ဟယ်လိုမျိုးရှိပါလားခင်ဗျာဘာကိစ္စလဲဟိုကျွန်တော်ဆိုင်ကိစ္စပြောချင်လို့ပါကိုကိုဆိုမျိုးတည်ပါတယ်ဘာဘယ်သူကိုကိုလေးကိုကိုဟေးဒီမှာโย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 ก็ลาไม่ลงเนี่ยเนาะละกะเนี้ยๆถะบีฟ้องเสร็จเฉยตะชาตั้วเสร็จเลยอ่ะเสร็จตะเล้สุดาส่งซ้ําเปียวซ้วยซี้ไปเลยบ้าอ้อมนี่ฮะมัมม่าอ๋อมัมม่าจริงเนี่ยอ๋อมิ้วเนี่ยอุฐเถิงตูอโปยี้มัมม่าล่ะล่ะฉันว่าเลยโหมิ้วเซตตอกใส่พูดหมดสุบิ้วอ่ะลางาท่าได้โหไซบายชินตะเท่บ่ครับโหฉันนำแม่ละกูกูสรว่าโหมัมม่าตะมิ้วผิดตัวละนี่มาบ่อ๋อเอ็ดล่ะล่ะย่าบาเรย่าบาเรเอ็ดล่ะสุเลยแกเปียวเปียวดีโลมัมมาโหจนอกูฟ้องเสร็จแล้วสุดาละนี่โหมิ้วเนี่ยจนฟ้องเปียวๆตัวกูจนสัตตาหมดป่าวโหมัมมาอุฐิงตัวมัมมาสรแล้วมัมมาเนี่ยสกาเปียวจริงก็ไม่ล่ะสุภิแล้วจนฟ้องเสร็จจี้ไล่ตาရှင်ฮะโหสังเกษาโหရှင်อ่ะจม้าเนี่ยอ๋อมาเอาบาเรมัมมาเยโหผิดไหนมาสรุษิงเลยโหจนมัมมาเนี่ยตุ้ยจริงเลยครับโอ้มิวอ่ะจนโอ้กั้นลั้นท่าล่ะสรว่าหมั่นไปมั้ยโอ้บ้าเป้มะมาดิโลซ้าตอกสายเคสอ่ะမျိုးสรว่าโอ้มะม้าโลโหอุฐิงตัวมะม้าเองเนี่ยโหสกาเปียวတော့มาปูပြီးတော့အံခွင်းသားဖြစ်มาလေဟုတ်အဲ့တော့มะม้าရေโหจนပြောရှင်น่ะလေးတို့ခဏလေးဖြစ်ဖြစ်နားထောင်စေခြင်းပါတယ်ဟုတ်ဒီလိုလေအကျိုးတူပူပေါင်းမိမလုပ်ချင်ဘူးဆိုတာတော့မิวเนี่ยပြောပြီးသားပဲလေအဟုတ်ပါတယ်ဟုတ်ပါတယ်ဟိုဒါမမရေကျွန်တော်ကမမနဲ့တွေ့ချင်းလို့ပါဟိုမမနဲ့ကျွန်တော်လည်းခဏလေးဖြစ်ဖြစ်တွေ့မယ်လေဗျာနော်ဟိုအကယ်၍မမနဲ့ကျွန်တော်လည်းတွေ့ပြီးသွားလို့မမကမကြိုက်ဘူးမလုပ်ချင်ဘူးလို့ဆုံးဖြတ်ပြီးသွားရဆိုလို့ရှိရင်မမဆုံးဖြတ်ချက်အတန်ကိုကျွန်တော်လိုက်နာပါမယ်ဗျာဟိုမမနဲ့ကျွန်တော်ကိုခဏလေးဖြစ်တွေ့ခွင့်ပြုပါအကယ်၍မမမအားဘူးဆိုလို့ရှိရင်မမရှိနေအောင်ကျွန်တော်လာခဲ့မယ်လေဟာဟာမလာနဲ့မလာနဲ့တို့လာခဲ့အဲမဟုတ်သေးပါဘူးအဲနင်ဟိုစဉ်းစားလိုက်အောင်မယ်နော်ဟိုတွေ့တဲ့မတွေ့တဲ့ကိုစဉ်းစားလိုက်အောင်မယ်โอเคจุดๆดูมาแล้วแม่มาเลยดาเว้ยเนาะอตันก็รู้สุดที่อยู่งาไม่ตื่นเปลี่ยนเลยนิวซีโอตะเงินๆเสร็จนี่တော့นิวอ่ะเลยอุจองๆเนี่ย तू อ่ะเลยสกาပြောว่าคัดกองๆงาอิงตื่นไปဖြတ်ติดน่ะဖြတ်ตาไปเก๋บาดิဟုတ်တယ်ดิงอ๋องาตื่นไม่ဖြစ်ตื่นไปอแปပြောไล่ดาပဲกองYeah.
မှလည်းငါနားကြရမယ့်တစ်ပြုံးကလေးဒီနေ့ရောက်ကငါတွေ့ပြီးပါတယ်ဘာသာဟိုင်းတော့ရောက်ပြီဘုရားတို့တည်းဒီလာလာလာမင်းပြောဟာတာပြင်းတယ်အဲ့ဒါဆိုမြင်မြင်တော့တကယ်ကိုအတိပြင်းမြင်မြင်တော့မြင်မြင်တော့ဟောတိကျတိကတော့အားနေပြီဟောအားချက်ပါလားဒီကစေတနာမြစ်တာတည်တဲ့တော်လန်ဘသူလဲလို့ကြည်တာပါဘသူလဲလို့ကြည်တယ်ဆိုရင်မျက်နှာကိုကြည်လေဟုတ်ကဲ့ပါဟုတ်ဘသူပါလဲညဘာကိစ္စလဲဘသူနဲ့တွေ့ကြတာလဲအော်ညူရဲ့တော်ပါဩမမဩဝင်းမဆက်ဝင်းမအမေကိုယ်တိုင်ဒီလိုကြောက်လာတယ်ဆိုတော့အမကျွန်တော်ဘာပြောလာရှိမှာလဲ။ဆိုင်ကိစ္စလေးပြောချင်လို့ပါ။ဟုတ်ကဲ့။ကျွန်တော်ကလေအမနဲ့ဖုန်းနဲ့ဖုန်းပြောပြီးတော့အမရဲ့အတန်လေးကိုကျွန်တော်ကြားလိုက်ကြတယ်ရ။အမရဲ့မိနာတွင်မင်းလေးကိုကျွန်တော်ခံစားနေရတယ်ဟာကျွန်တော်ထင်ထားရတယ်နည်းနည်းလေးပဲလွဲသွားတယ်အမကျွန်တော်တွေးလိုက်တော့တယ်အမကျွန်တော်တွေးထားရတယ်ပို့ပြီးတော့လှတယ်ဟိုလူရင်းပဲပြောကြရအောင်哦 ,OK, 就。你有在给什么的票的啊那稍稍稍稍慢了就了。比如。哦 ,OK, 妈。这么多吧。这么的这个月就降到一点。啊妈妈我这么降下去妈妈哪有那么心地吧。降吧降吧。你有在读那个的。哎呦都去跟谁评价。ဟိုကျွန်တော်လည်းလူနေပါပဲဟိုဒါမဲ့ဟိုမင်းကလေးလူနေနဲ့ယောက်ျားလေးလူနေကြတော့ကျွန်တော်ကပုံမကြည့်တာပေါ့ဟမ်ဘယ်လိုအော်အော်အော်ဒီရတဲ့ပုံကြည့်တယ်ဒီရတဲ့ပုံကြည့်မှလေအဲ့ဒါပြောတာပေါ့ဟုတ်ပါပြီအဲ့တော့စစောကပြောတဲ့စိတ်ပြောင်းသွားရဲ့ဆိုတာကျွန်တော်ကညနေအတူတူလုံးမဲ့စားမမနဲ့ဟိုအကျိုးတူပူပေါင်းပြီးတော့ကျောင်းကိုပို့ကောင်းလာလို့ကျွန်တော်စဉ်းစားနေတယ်။ဟုတ်ဟုတ်တယ်ဗျ။ကျွန်တော်တကယ်ပြောတာ။ကျွန်တော်ဘေးနေနေဟောထားကြတယ်။မမတို့လို့မမအွှေနဲ့လုံမယ်ဆိုလို့ရှိရင်ပို့ပြီးတော့ကောင်းမယ်။အော်ဟိုကျေးဇူးပြုပြီးတော့စကားပြောရင်လေပြည့်ပြည့်စုံစုံမျက်စုံနဲ့ကြည့်ပြောပြပါကွယ်။အော်ဟုတ်ကဲ့ဟုတ်ကဲ့ကျွန်တော်လေအဲ့လိုမျိုးဆန္ဒရေးပြောတာကျွန်တော်တက်ပြီးဖြစ်နေပါတယ်။ကျွန်တော်ပြင်လဲပါမယ်ကျွန်တော်အခုပဲပြင်လိုက်ပါမယ်။ကျွန်တော်တကယ်ပြောတာကျွန်တော်ကဗျာမမတို့လိုမမအရှင်နဲ့တူတွဲပြီးလှုပ်ချင်တာ။အခါကြလို့ရှင်ဟိုမမတိုင်းလုံးပြီးလို့လည်းရတယ်ပြီးဝင်ငွေလည်းကြမယ်အပြင်းလည်းပြေတယ်။အဲ့တော့မမရဲ့ကျွန်တော်မမအပြေးပြီးပါsorry, mama. Oh, just now, Jora, leh. I put just now to do today, we alone, leh. The case of Jora. Just now, you are PB, you did some PB. Mama, just now, we are jumping, mama. Okay, mama, thank you.ညရဲ့
ကိုလေစားတော့ဆိုင်ဆိုတဲ့အတန်လေးကိုကြားလိုက်ရလို့ရှိတော့မစားနဲ့မတောင်းနိုင်အောင်ဖြစ်နေပြီကွာကိုတကယ်ပြောတာယူနဲ့မှာအတူတူတွဲပြီးတော့အလုံးမလုံးအောင်ပြီးတော့ယူနဲ့အတူတူချက်ပြုတ်ပြီးတော့မစားတော့အောင်လို့ဆိုတော့ကိုဘာမှမစားတော့လို့ဆုံးဖြတ်ချပြီးပါဘောမီဟိုယူရဲ့တော့အပြုတ်ယူလေကိုအပြက်စီယူမစင်းမသွားတည်တယ်အချမ်းတော့ပါပဲဒီကနေ့လာရင်ဥကကိုအိုးရှုပ်ပါရဲ့ဟိုကိုကိုလည်းပဲခေါ်လိုက်တော့မယ်နော်ဒီနေ့တက်မလားဟိုအခုပြောနေရတကယ်ပဲလာရင်ကိုကိုဘာလို့တချင်းမဆိုတာစီးမထုတ်ရတာသေမှာသူ့ကိုညှော်လွှတ်ချက်တော့မပေးပါနဲ့နော်သူ့လိုမျိုးကသိမြပြီတော့ကြည်လင်ရဲ့အတန်ပိုင်ရှင်လေးကိုကိုစီးရင်မထုတ်ပြီဘူးဆိုလို့ရှိရင်ဘလို့အတန်မျိုးကိုစီးရင်ထုတ်ပြရမလဲဟာအခုဆိုလို့ရှိရင်လေကော်ပီရောကိုပိုင်အတန်တွေရောပုံ90လောက်အပ်ပြီးသွားတယ်တိလာကျေးဇူးတင်ပါတယ်ကိုကိုရအဲ့ဟာလေးသူရတစ်ခုလည်းသာမျှော်လင့်ချက်ကလေးပါကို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 လို့ပဲခေါ်ပါလားဆိုင်ငရေမကြည့်ပါဘူးအခုတော့မှလေစမ်းအတွက်ကိုကင်မရာတစ်လုံးဝယ်ပြီးပြန်လာနောက်ဆုံးမော်တယ်တိလာအဲ့ကင်မရာနဲ့ကွာအဲ့ပုံကြီးလေးဒီတန်ချိုက်ပြီးပုံဝယ်ထားလိုက်တာ။ဘာပြောလဲ။အဲ့လိုမျိုးကဂျန်နေထဲမှာတိုးဆောင်တက်ကန်းသာထဲတယ်။ကိုယ်နဲ့မှမတူရဲ့ပုံထွက်လာ။ကိုကိုဟုတ်ပါအောင်။ကိုကိုရဲ့အဲ့လေအဲ့မမတ်တယ်လို့တော့ထင်မိ။အဲ့နူဝေးရညာနေတော့ပါအောင်။တကယ်လို့အဲ့မှာရွှေရှင်မင်းကြီးဖြစ်သွားလို့ရှင်လေ။ကိုတို့ကုံကြီးနဲ့ပဲစိတ်တမတ်တက်ဆက်ရတော့မှတိလား။ကဲတော့လာကိုကိုရဲ့ကိုစားချစ်စုလက်တင်နေပြီးတော့အားရနော်ကိုကိုဟယ်လိုဘာကိစ္စမမသိပြောကြည့်မှသိမှာပေါ့ညစမ်းမှလည်းပြောကြည့်ပါဦးဟယ်လိုမမလားကျွန်တော်မောင်ကူကူပါမမနဲ့စကားလေးပြောစားရှိလို့ပါဟုတ်ရှင်ဘာစကားလဲမသိဟိုကျမမအားကြီးနော်ဒါပဲနော်
ลั่นๆเลยสาวเปียวๆบ่ซ้ําไม่ได้หรอกลั่นๆได้อีอคันเนี่ยวนเลยสอตะกาดิบานี่เข้าอ่ะเฮ้ยลั่นๆซ้าซ้าคันได้ซ้ําล่ะเนาะลั่นๆซ้าคันได้อย่างอ๋ออีลั่นๆรอมิสิลาล่ะว่ะอีเนเน่บ่ว่าตู่จีอ่ะเนเน่ดิเนเน่ดิเนเน่เนี่ยๆอย่ามาขอกูลั่นๆดิถ้ากูอเยจีอ่ะเนาะอีอ๋อจ๋อลั่นๆลั่นๆมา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 
这个我，伊就是老伊在咖啡馆那里跳啦。来来来来，快进去！嘿，嘿，你都过来，你都过来，你都没来。啊，我来，啊，是啥？啊，你来，你来，那那搞什么？你来，你来。哎，阿梅，我好像好对吧？我，你那边那边哈？给妈妈表奶奶，今天请他了嘞，妈妈家了。昨天妈妈请嘛，我看在卡这里嘞，你都阿家了，帮咱表姐啊不？我帮咱表妹陪妈妈多啊了。真的？嗯。你都不能说那么好对我，那啊，你别没家什么？爹，你的哦，你的那个是哪哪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 จนอลิมามาเนี่ยปัดตะพี่รออเมียอลุดิหึอะไรบลูပြောอ่ะอ๋อโหอลุอลุดิอลุပြောอ่ะโหอลุဆိုတာဒါအချိုးလူပူပေါင်းတာလေမမရဲ့ဟึမမဆွဲတော့ရွက်နေပဲမမမြင်မှုတယ်မလားမြင်မှုတာပေါ့တရွက်တွေကိုနှစ်လောက်ဖြစ်နေရလေအနှစ်လောက်ပေါင်းမှတရွက်မဟုတ်ဘူးလားအော်ဟုတ်တယ်ဟုတ်တယ်အဲ့ဒါဟုတ်ကျွန်တော်ပြောတာဟိုနှစ်ကိုတစ်စိတ်ဟုတ်တယ်ที่เลยมาแล้วဟုတ်ပါတယ်အဲ့ဒါတကယ်ဟုတ်တာပါမမတော်တော်ရွက်ဆိုတာလေနှစ်လောက်အပေါင်းမှာတရွက်ဖြစ်တာပါမမအဲ့လိုဆိုတော့ရွက်တယ်ဆိုတာလည်း
นักกูจะใช่มาล่ะกูเลยเลยนอนในมะม่าเนี่ยอะไรไม่ผิดนี่จ้ามะม่าอ่ะมะม่าชิจรเราเนี่ยก็เลยโอ้ไอ้เจเนี่ยอะแทนซะปาล่ะเลยจีซะเลยจะเสร็จแล้วตะเคียนเหรอเปีย ฉันเอาเมียนี่มาเลยอ่ะมาม่านี่ดูดูตองแบบตันนี่ลั่นนี่ตะตะจั่วๆลุกได้ยามั้ยสมมุติว่าน่ะมาเลยอ๋อจูดูมองมีซีไว้ลงเลยตะคู่ๆลุกมาเปล่าอ๋อสกายเนี่ยแหละโหยอดดีอย่างเลยมาม่าฉันเอาตะเกียบเปล่าป่ะฉันเอาเลย ตรงไซน์น่ะชัวร์แล้วอ่ะมาว่าเสร็จแล้วมาใหม่เดี๋ยวเสร็จแล้วมาหมดครับมาคุณน่ะปัญญาเนี่ยมิงลาวุญญาทําไมมิงลาวุญญาสว่ามิงลาตีลงเลยอ่ะทวินเป็ดเนี่ย不过你是怕，妈的，你都不怕，完了，老怕，老怕，啊啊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 啊
မဖြစ်ဘူး။လည်းလားလေ။ဘာမှမဖြစ်ဘူးသာပြောတာ။လက်ကြီးကဘာလို့အဲ့လိုမျိုးလဲ။လက်ကြီးကဘာလို့လဲ။ငါလည်းနဲ့ငါဘာလို့လို့ပေါ့။အေးလား။အိမ်မဆိုးရမန်းနေရလား။ဟုတ်ဘာလို့ဘလို့အိမ်မညူလိုက်။အဆောင်ပြပြလာတာ။ရှိပါရဲ့အေး။တို့တော့ကိုရှိပါရဲ့။လည်းလား။ဘာရှိရလဲ။ဟဲ့ဟဲ့哦ဟောညီတို့ရှာရှိတယ်ပြောတာတော့ကြညရှင်တကမာလာလောက်ကြမှာမသိဘူးငါဘာမှမဖြစ်ဘူးတော့တော့ဘာမှမဖြစ်ဘူးတော့တော့တော့ကဲပါတော့ဘာမှမဖြစ်ဘူးနော်အဲ့လိုရှာရှိတာကောဘာမှမဖြစ်ပါဘူးဆိုကဲတော့ကြတော့ကြညကြီးတကမာလာလောက်တာလည်းငါခမ်းနေတေးချာရမှာပါဩကဲကိုခါကိုတော့အေးပြောင်းတော့တော့တော့လည်းတော့တော့တော့နေတော့တော့သဘောပေါက်တယ်အရင်ကသဘောပေါက်တယ်အော်မြူဒါမှမဟုတ်ခုတော့ရှိရနော်မြူရဲ့အတော်အပြုံကြီးကိုကိုဘာမှမလုပ်ဘူးနော်ကိုစကားပြောနေပြောတာအဲ့ဒါတော့ဖယ်သိနိုင်မှာမလဲဟိုကလေအိမ်မက်ကနေလန့်လို့ပြီးအာကနေဆိုထောက်တော့ဘလို့အိမ်မက်မျိုးမက်နေမှာမသိဘူးဟုတ်လားဟုတ်တယ်ကိုကိုရဲ့လန့်လန့်လေးတခဲကိုအပြုံစင်စစ်စစ်ကလေးအပြုံစင်စစ်စစ်ဘောကနေအပြုံကြီးဖြစ်သွားတာအဖိုးဆိုလို့လေဘာအဖိုးမှမတန်ဘူးကိုကိုနော်ဟောကြာကိုကိုဆီယုံရင်လွန်ပြီးတော့ဘယ်လန်ရှော့ရအောင်ပြီးစေပါမြို့ရဲ့ဘာမှစိတ်မပူနဲ့နော်ဟိုကိုကလေဟိုဆီယုံရင်စိတ်နေဆိုတာလေအဲ့လိုမမထိုင်တိုင်းဒါဆက်ဆံလို့မရတာပြီးဟုတ်တယ်ပါဟိုပြော့ပြော့ပြောင်းလေးညင်ညင်တသာလေးကန်ပြီးတော့ကိုကိုလလောက်ကန်လိုက်တယ်လား
Never, I'm you one. You are by shop mania, look at Oyama, you are by shop mania, Tokubura, who needed a baby only came to a pure soul, and out of your arm. Diva, why am I going to be all house rock? Now, you eh, the Bama Saint Bunner. You had to appear whenever the Bama Saint Bunner, a few days, only out, Senatali, Seasonally, a sudden case of job. Okay, Nelly, a sudden sign for me, so do you will see Nania? I sat down and put my lesson on a lotion. I don't lose Sala. How dare, who let me do it? Who are Sala? How do know? You let me a shit down, Ashama, she has sat outside, and made you sat outside, and mean you go lonely. It done a gunny town, little tabby. Oh, go, Korea Mali, she will wear a shame, you'll be a saint at Dosa, a shell gown there. You are late. Oh, she will wear a shame, can you do it? Oh, you are a guy.干那有些人，那天嘛也是啊，你那也是啊。好，我加了，这边红毯。好嘞，来来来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 
ပြီးအရေးကြီးအဲ့တဲ့တယောက်နဲ့ကော်ဖီတော့လည်းချိန်ထားတယ်ကွာပြီးတော့ဟိုဘူရာယုံတို့အဝေးပြေးကာဂိတ်တို့ပြီးတော့လေစိမ့်တို့မှလည်းကြိုးတဲ့အဲ့တဲ့အများကြီးပဲကွာကိုလည်းအလုပ်တွေအရန်ရှုပ်နေရတယ်သိရမလားရပါရဲ့ကိုကိုရဲ့ကိုကအချိန်နဲ့မမြောက်အလုပ်တွေလုပ်နေရတာလေကိုကအချိန်ကြီးဆက်ဆောက်တော့မယ်လို့ပြောနေမှာလားဆက်ဟာဆက်ရင်ဆန်းစီရလေအဲ့လိုစကားမျိုးကြားလိုက်ရကိုကိုအရန်ဝမ်းသာတာပဲသိလားကိုကိုကိုလေးဘလောက်ပဲမောလာမောလာဟိုဆိုင်အတန်လေးကိုကြားရရဲဆိုလို့ရှိရင်ကိုကိုဘလောက်ပဲမောမောအမောရအောင်ပြောက်သွားတာတကယ်ကိုလန့်ဆန့်သွားဟိုအဲ့ဒါဆိုင်ကိုကိုကိုစိတ်မဆိုးဘောနော်ဘာလို့စိတ်ဆိုးရမှာလဲတခါမှစိတ်မဆိုးဘူးဟောဆိုင်ဘောလေဆိုင်ဟိုလေဟိုဆိုင်တော့ကိုကိုကိုစီစဉ်ထားတဲ့အလုပ်ကိစ္စတွေအားလို့ကိုကိုစီစဉ်ပြီးသွားပြီတဲ့လားနောက်ပြီးတော့လေဟိုရုပ်ရှင်ကုမ္ပဏီကိုလည်းကိုကိုထူထောင်မှုကိစ္စတွေကိုအားလို့စီစဉ်ပြီးသွား ready ပဲတကယ်ဟုတ်တယ်ပြောတာပေါ့ဆိုင်ဘာပြီးတော့လေးဆန်းအောင်ကိုကိုပြောစရာအများကြီးကြံသေးတယ်အဲ့လားငါပြန်နှစ်တော့မနော်ဘယ်လေဘယ်လေဟုတို့ကြောက်ကွာငါရိုက်ရိုက်တော့တီးတော့ပါပဲတော်တော်မြိုင်နေရောမတိမတလေးဆွဲစိတ်ကြည့်ပါလားဟုတ်ဆောစီဟဲ့ဟာအမောလာကျေးဇူးတော် Yes ဘောကွာအလုပ်တွေအများကြီးလုပ်နေရတာကွာဟိုဒီနေ့တော့မလေးဟိုကုမ္ပဏီကိစ္စတခုတော့ကိုကစာချုပ်ကိစ္စကိုကိုသွားမှာအဲ့ဒါကိုကိုလည်းမသွားနိုင်ဘူးမန်နေဂျာကိုလွှတ်လိုက်ရတယ်အထူးရဲ့ကို့နားလည်ပြီးတော့ကိုတောင်းမှာပါတယ်နော်သူသိပါကကိုရဲ့သူကဒေါသဖြစ်ပြီးတော့အခုလို့ပြောမိတာလားတော့သူကအဲ့လိုကိုပြောပိုင်ခွင့်မရှိပါဘူးဒီလိုစကားမျိုးဆိုတာတနည်းနည်းနဲ့ပတ်သက်မှသာအိုက်ဆိုးပိုင်နေပြောခွင့်ရှိရဲ့ဆိုတာသူသိပါမဟုတ်တာပဲသူရဲ့ဟိုသူကကိုကိုကြိုက်တယ်လို့ပြောလို့ရတယ်နော်ကိုစိတ်မဆိုးပါဘူးကိုကိုစိတ်မဆိုးရင်မဲသူကတော့စိတ်ဆိုးတယ်ခဲ့ပါစီးရကိစ္စခဏထားနေအောင်ဟိုအခုကစိတ်ခံစားချက်အကြောင်းပြောမယ်အဲ့ဒါကလည်းသူဒေါသဖြစ်နေတဲ့အရာတွေကတခုပဲဘာများလဲသူရဲ့ကိုကိုကြားနေတော့
ရှင်တော့တုံလာသူကရှင်တုံတာမဟုတ်ဘူးရှင်ခေါင်းနေရဒီမှာကိုအလောက်ကိုမျောလင်းချက်ပေးတယ်လို့မျိုးစိတ်ကတော့မျောလင်းချက်မပေးပါနဲ့စိတ်ဆိုတာအချားရရင်လည်းမတူဘူးအရန်ကိုမြင့်မြတ်သူတင်လက်ဆိုင်လို့နဲ့ကိုပဲသူရဲ့ရည်ရချက်သူရဲ့မျောလင်းချက်တည်းဟာဝေကလေးရခိုင်ခိုင်မာမာရှိခဲ့ပြီလားကိုရဲ့ဟိုသူယူတဲ့ဂီတာကိုသူနဲ့အတူဘာမှဖြစ်ပေမဲ့လူပဲသူကရည်ရခဲ့တာဟိုလိုလိုဒီလိုလိုမလုပ်ပါနဲ့လို့ကိုသူပြန်လာမယ်ဆာရဲ့ boss ကိုကျွန်တော်ပြောသားမယ်ဗျာချုပ်ပါလို့ပြောတော့ boss ကချုပ်တာဟုတ်မလဲ။ तू ချီတာဟုတ်။ဘာကြီးလို့လဲဗျာ။ဟာ။တော်ကီနဲ့ boss ချီလိုက်တာလေ။ပြီးတော့ဟိုမှာအပြိုကြီးမှတကက်စစ်စစ်ရေမျောတဲ့အပြိုကြီးစစ်စစ်ဗျာ။ဟာရေရောတဲ့အပြိုကြီးတော့ရှိလို့လားဗျာ။ရှိတာဗော။ရေရောတဲ့အပြိုကြီးကျတော့ရှုပ်တွားပြီးဟုတ်။တင်သီးများကဖင်ရှုပ်ပါဟုတ်ပါဘူး။ boss ကလည်း bodyguard ပေးတာလေဗျာ။မသိတော့ဗျာကျွန်တော်လေ။ဟော။ကျွန်တော်ဘာလို့မရလဲဗော။ပြောပါဗော။ဟုတ်တယ် boss ။ boss ဒီလိုကြီးဖြစ်နေတာလို့ကျွန်တော်တို့မကြည့်ရဘူးဗျာ။ဗောဘာဖြစ်ရှင်လဲပြော။ဘောအတွက်ဆိုကျွန်တော်တို့ဘာပဲလှုပ်ပေးရလှုပ်ပေးရရင်ဆိုင်ပါဟာကတော့ပေါ့ဟာကတော့ကျွန်တော်လက်လုံသွားလို့ဘာပါဘာမှမလာလေဘီလုံးလိုက်အရန်ကြီးပဲဒီမှာဒီတထေးမရှိငါတို့တော့ဆိုဘာဖြစ်သွားမင်းတို့သိလားဟင်ဟိုတော့လို့လားကိုယ်တော့ရလာရတယ်ခဲ့လာတာဆက်ရလာကဲကဲခဲ့ခဲ့လည်းလောက်ကဲရမှာလေဘူးတို့ဟောက်ကဲဟုတ်ပြောတာနေစိုက်ရောကဲဆက်ရခိုင်းတာဘူးခင်ဗျာခိုင်းလို့ကျွန်တော်တော့ဘာလို့ဒီမှာပြောဘယ်လိုပြောသူ့ကိုကျွန်တော်မပြောတတ်ဘူးလေတော်တော်ထုံရတယ်ပဲကြည့်ပြောလိုက်ကိုသိချင်းလေးပေါ့ဟုတ်ခိုင်းခဲ့ဖုန်းကဲတော့ဟုတ်နော်ပြောတယ်နေမှာပြောဒီနေ့မှာပြောအတန်ကြအကုန်ချုပ်ကုန်မယ်ဟုတ်ကဲ့ဟယ်လိုဟယ်လိုတော်တော်တော်မင်းတော်ဟယ်လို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 မလေးခံဝင်လာတာပဲအတန်ပေးစရာလိုသေးသလားကွယ်ဘာလို့လုပ်နေတာလဲလလန်စပါခိုင်းစရာရှိလို့လဲခိုင်းစရာမရှိပါဘူးစမ်းပါလေးလုပ်နေလေလို့လလန်ကလာကြည့်တာအိုက်တင်လေးဘာလို့မလေးကျင်တော့ဘူးလားမဲလလန်ထိုးစားနေပါလားမမီးဘူးလားမင်းနဲ့နော်ဩဟိုတခါတော့ကကြတော့လလန်စိတ်နေသေးတယ်လीအခုတော့ကုတ်တူမလေးကိုကြီးပြင်းကောင်းမဲဆိုတဲ့အတွေးနဲ့ဝင်လာတာပါလေလနာတကယ်လက်ကျပြီမလားတကယ်ပေါ့โอเคကောင်းပြီအဲ့ဆိုလို့ရှိရင်ဒီလိုလို့လလန်ကစမ်းနေရမှာနေစမ်းကလလန်ရဲ့ချစ်သူနေရမှာနေမယ်ဩချစ်တဲ့အကြောင်းကိုဖွင့်ပြောပြီးတော့အဖြေတောင်းတဲ့အခါရိုက်တယ်လို့မျိုးပေါ့လလန်ရာအေးလုံမေလာဟမ်မနော်ရှင်ဟာလလန်လည်းလလန်လို့ခေါ်လိုက်ရှယ်ဘာလဲကိုကိုလို့ပြန်ထွားမှာလေပြန်ပြောပြန်ပြောလာလေကိုကိုလောက်ဖွင့်ပြောမယ်လို့ကြားလိုက်တိုင်းနောက်ကမရဲတဲ့အတွက်အချင်းကြီးကုန်လာခဲ့တယ်။ဒ
ီနေ့တော့ဘာမှမရှိဘူး။လန်းလောက်လန်းလောက်ကိုကိုချစ်တယ်။ကိုကိုပြန်ဖြေပေးတော့ကွာ။အာကိုကလည်းစဉ်းစားချိန်လေးတော့ပေးဦးမှာပေါ့။ဟာမရောက်ဘူးကွာမရောက်ဘူး။ကိုမစောင့်နိုင်တော့ဘူး။ဒီနေ့လန်းလောက်ကိုကိုပြန်ဖြေမပေးဘူးဆိုလို့ရှိရင်လန်းလောက်လုံးဝမလွတ်တော့ဘူး။ဟဲ့လို့ပဲဖတ်ထားလိုက်တော့မှာကွာ။အာဖတ်ထားခြင်းလည်းဖတ်ထားလိုက်ပေါ့ကိုကိုရေ။ဟိုလန်းလေးရှင်ခွင်ထဲမှာပဲစဉ်းစားတော့မယ်။လမ်းဖြည့်ပြီးမှပဲလွတ်တော့တော့အဖြေမပေးမချင်မလွှတ်အောင်တိလာ။ဟုတ်တော့လန်းလန်းနည်းနည်းပါးပါးလေးရုံးလေကွာဒါရောက် over ကြီးဖြစ်နေပြီ။အော် over ဖြစ်နေတယ်ဟုတ်တယ်ဒါဆိုများနေတာဗောများတာဗောလန်းလန်းကလည်းလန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 ်းဒီမှာဖြစ်နေတာထူးဆန်းနေရနော်ညီတို့ပဲကြင်ကြင်နေဆိုတဲ့ item ကိုလန်းလန်းကူညီပေးတာလေတော်ပါပြီအေးတော်ပါပြီဟောဘာဖြစ်လဲတော်တော်ပြန်လေးလေးဟောတော့ဘယ်ရှိတော့ကွာဘယ်သွားမှာလဲကို့အိမ်မှာပဲကိုရှိတာပေါ့အေးညီတို့မေးတာပေါ့ဗျာမသိဘူးလဲမခန်းထဲမှာမတို့လို့မေးရတယ်ကဲပြောပါတော့ဒီမှာမောင်ကြီးမလို့မဆောင်တော့ပါဘူးအေးဒီနေ့စားထားတာညားနေပြီဆိုတော့တော်ကြာအစီတွေတက်ပြီးဘိုက်ခေါက်ကြီးတွေထူလာနေအောင်မေဟမ်လလအစီတက်ပြီးဘိုက်ခေါက်ထားမှာဆိုတော့ဟုတ်လားအေးလေမြို့တော့ပြောဖို့ထားအောင်လလရဲ့ဟဲ့ဟဲ့ဟဲ့မိန်းကလေးဖြစ်ပြီးဘာလို့တော့ဒီနေ့ရောလဲနော်လေနော်အေးဒီကူမညာဟုတ်တော့မဟုတ်သေးဘူးနော်မြို့ဟုတ်တယ်ဟာလာလေဘုမဟုတ်တော့လားမဟုတ်ပါလေရောအနားရှိနေပြန်တင်ဖို့ဟာဆက်ရလေလာဒီရေလူကိုနေမှာရှိနေပါလေလာဒီမှာလေဘုမတော့လေဘာရှောက်ပြောနေရလဲဆန်းပြောတာရှင်းစားရပါနာရှိနေပြန်မသိဘူးလို့ပြောတာဟောအဲ့ဒါဆိုလို့ရှိရင်အဲ့ဒီရှင်းနေပြောတာဟုတ်ဘူးဖြစ်တော့ဖြစ်နိုင်တယ်ဟာဘာဖြစ်လို့လဲဆိုတော့ဟိုအရင်တော့ကပြောပြောနေတန်မဏိစင်းနေတယ်ခဏခဏမပြောရောဘူးပြီးတော့အနားလေရမ်းပြနေအပြင်းလည်းခဏခဏထွက်တယ်။သူ့ညာလုံးလေးကြီးကမယုံတာ။အဲ့ဒါဆိုတော့ခွရှယ်ပဲ။ဘာခွရှယ်လဲ။ယူရလေ။သူ့မလီနာရှိတော့ခွတာပေါ့။စံတို့ရဲ့နှလုံးသားရရှင်ခုန်တန်နေရတယ်။ဒီတိုင်းရှိရမှာမဟုတ်လား။အခြေတန်လာလို့ရှင်။သူကနေသူလွတ်လွတ်လွတ်ရှာလာမှာပဲ။ချစ်တယ်ချစ်တယ်။ဒီမှာရှိနေပြီပေါ့လေ။မပြောပြ။ငါလည်းမပြောပြ။သူ။ဟမ်။ညီမလည်းရှိနေပေါ့လား။ဟာတယ်မမယူလေနင်တို့ယူရဲ့ကြွားနေပါနဲ့ငါဆိုလို့ရှင်လေတတော်ကြီးကိုခီးရတယ်ဘယ်လိုတို့ပြမတွေးနဲ့နော်သူကငါ့ကိုဖွင့်ပြမှုကြိုးစားနေတတော်ကြီးကိုကြားနေငါအင်တာနက်နဲ့နှုတ်ပြီးဟာအဲ့ဒါဆိုရင်ဆောင်းနဲ့ဘယ်လိုလဲပေါ့မဆူတော့ပါဘူးလေငါလည်းငါ့အကြောင်းနဲ့ငါဖြစ်နေတယ်ဆိုလူဘာလို့ဆွဲရတာလဲခေါ်ပေးပြောပေါ့။ဟောညီအမတွေမသိစေချင်လို့ပေါ့ကြီး။ဘာပြောလို့လဲ။ဓာတ်ပုံရိုက်ချင်မှာ။ဟမ်။ဘာလို့ပြောစမ်းတာ။ဘာတွေ့ရမှာ။အော်နောက်တော့ပြောပြမယ်။စတူဒီယိုချိတ်ပြီ။အဲ့ဆိုလို့ရှိစတူဒီယိုဆက်ဖို့စားလိုက်။အေးအေးတော့မသိစေနဲ့တော့။စစ်ချစစ်ချ။ဒါဒါလည်းမချီရောလည်းလိုက်မယ်ဟေးဘလို့ဖြစ်တာလဲမြူရောကလေလလန်ချက်ပုတ်သွားရိုက်မယ်ဆိုတာတိပီးသားဆွမ်းလည်းဟဲ့တိချောက်ပြောထားတာနဲ့လနာလလန်ကိုတော့ကြတော့တက်ပုတ်သွားရိုက်မယ်ကိစ္စအောင်လိုက်ကြည့်နေတာဘောလို့ဖြစ်ပါမလားမသိပါဘူးခင်ဗျာရှက်တယ်ဟာလလန်လည်းရှက်နေပါနဲ့ဒီလိုတက်ပုတ်မျိုးလေးလလန်တစ်ခါမှရိုက်ကူတာမဟုတ်ဘူး
ไลเซนส์ได้บ่ชั้นเนี่ยจ้องน้องแย่อ่ะมาไฟไลท์บ่ไปผิดเลยกูสุดนี่ว่ะหอมมาแล้วแหละกูไปเนี่ยแล้วไปเลยอ่ะบ่นะเอ๊ะงาบ่ตึกไปแล้วล่ะน้าเซ็งกูเนี่ยสตูดิโอซ้ําไปเนี่ยมันเสร็จได้ได้ซะพุ่ซะไปได้ดิ ตั้งอ่ะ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 
ဟိုတပုတ်နဲ့ကွိုင်နဲ့တွေ့ပြီးလုံးသွေးကုန်ပြီဘောစေဟမ်ဟာလေဂျိုင်ဂျေမောင်ပြောတာကဘာတကားလဲဟိုပြဖို့ဖောက်ဒီလိုအထက်မှာနေသမီးရဲ့စုပြီးစုံနေကြတယ်ဟုတ်တယ်ဟိုတင်းယောက်ျားတက်ပုံလက်ခံနေတယ်ဟုတ်တယ်ဟာဟာဟုတ်တယ်တက်ပုံဟုတ်တယ်ဟုတ်တယ်တူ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 ပြီးတော့လလတ်ဒီမလေးရဲ့ရွှေရက်လာပြီဆိုတော့ဟာလလတ်လေလလတ်ဒီမလေးရွှေရက်ကချားလာမိဆန်ဆောင်းပါလားနာဒေါ်လီစကားပြောရင်ဝင်ပြောနေเนาะအဲ့တော့သမီးတို့ရဲ့ရည်စားလေးတွေကိုလလတ်စီခေါ်လာလလတ်ကတွေ့ပြီးစကားပြောကြည့်မယ်စကားပြောမယ်လားနော်လလတ်မိထူးရဲ့ဘယ်လိုဖြစ်နေရတော့နာနာတော့ဟိုစကားပြောရမယ်အရင်ကြွေတော့မှာစီဟမ်ဒီပါပြောမယ်စကားတော့မှညီတော့လည်းအေးအေးကဲအဲ့ဒီတော့ဟိုအရင်တခါလန်းလန်းထုတ်ခဲ့တဲ့စီကန်းကလန်းလန်းဒူမလေးတွေအရွယ်မရောက်ခင်မှာမဖြစ်တင်တာတွေမဖြစ်ရအောင်လန်းလန်းကစီကန်းထုတ်ခဲ့တာအခုတော့အခုတော့ဟိုဘာဖြစ်လို့ပဲဖြစ်လိုက်တာလဲလန်းလန်းမီမြူပြန်ပိတ်စေချင်သလားဖြစ်ချင်တာတခါလေးပြောလိုက်။အော်ဘော်ဒီနော်နော်လည်းစိတ်ကြီးပဲ။ငါလည်းတယောက်မှလည်းမလေးစားကြတော့ဘူး။အေးကြီးတို့ကလည်းကဲဘာပဲဖြစ်ဖြစ်လန်းလန်းအခုဒီနေ့ပြောချင်တာကအချစ်ဆိုတဲ့အရာဟာတားဆီးနိုင်ကောင်းတဲ့အရာမဟုတ်ဘူးဆိုတာကိုလန်းလန်းကသဘောပေါက်သွားပြီဆိုတော့ငါတူမလေးတွေကိုခွင့်ပြုလိုက်ပြီ။အဲ့တော့အသီးသီးတက္ကလာတက္ကလာကိုရီးစားလေးတွေခေါ်လာလန်းလန်းကစကားပြောကြည့်ပြီးတော့စီစဉ်သင့်တာတွေကိုစီစဉ်ပေးအောင်မှာတချို့ရှင်းမတက်ဘူးတော့ဒီကိုကလေမျိုးကိုစပြီးတော့တက်ချင်တာဒါပေမဲ့မျိုးကမဆက်နိုင်လို့ပြောတာတော့အခုလေဟိုအခုလေကပုံသဏ်ကြလိုက်လို့အောက်ဆီဂျင်ရတာနားလေလူးလုံသွားတာပြည်ဒီမှာမို့ကြဘုကောပြောလိုက်ပါလက်ထံကျရင်ရုံးကန်းကိုလာခဲ့မယ်ဆက်ဆောင်နေပါဟုတ်ကဲ့ဟုတ်ဟုတ်ကဲ့ပါခင်ဗျာဟုတ်ကဲ့ပါကိုကိုတင်ချပြောလိုက်ပါလက်ထံကျလို့ရှင်မျိုးလာခဲ့လို့လူလူရောမဆောင်နေမယ်လို့ဟုတ်ဟုတ်ကဲ့ပါမင်းသမီးလေးရဲ့ကဲဘာဘောကအပြင်ထွက်သွားလို့ပြန်ပြန်ခဲ့လေကျွန်တော်ပြောလိုက်ပါပြောလိုက်ပါမြန်ဟုတ်ကဲ့ဒီပြောရတဲ့အကောင်တော့သဘောပေါက်ပါတယ်နော်ဟုတ်ပါပါအဲ့ဒါဆိုလို့ရှိရင်ဒီစားကောင်းစီဆိုင်လေးပဲခူးလာခဲ့မယ်โอเคနော်အာအာနားခဲ့လေမင်းဟလာမပါစေဘယ်လိုဆက်ကြည့်ပါThank you.
တကယ်ပြောတာကွယ်အခြေအနေတွေကတော့လုံးဝပြောင်းမြန်အောင်ဖြစ်သွားတာပြောင်းမြန်ပြောင်းမြန်ဆိုတော့စောက်တူကြီးဖြစ်နေပါတော့မြို့ရဲ့မကောင်းပါဘူးအော်ကိုကိုကလည်းတော်တော်တုံးတာပဲပြောင်းမြန်ဖြစ်သွားတယ်ဆိုတာကလေလန်းလန်းချမှတ်ထားတဲ့စီးမျက်စိကနေအကုန်လုံးကနေချင်းညချင်းကိုအရေးပြောသွားတာအဲ့ဒါကိုပြောတာအဲ့ဒါလားဟုတ်တယ်လန်းလန်းကလေတော်တော်ရုပ်အံ့ဩဖို့ကောင်းတာကိုပြောင်းလဲသွားတာကြီးစားမထားရဘူးအိမ်တော်မပြူရဘူးဆိုတဲ့သူ့ရဲ့စကားတွေကြက်ပြက်ငပြက်ကိုပြက်ကုန်တာဟုတ်အဲ့တော့မြို့ရဲ့အတော်အပြိုးရဲ့ဘာလဲကိုအင်ခေါ်လာခဲ့တဲ့ဟာတကယ်ပြောတာလားဟာဘာသာလိုက်တာမျိုးလဲကိုဘာဖြစ်တာလဲဟမ်ဘာမှမဖြစ်ပါဘူးဘာမှမဖြစ်ဘူးဘကိုကလေမျိုးရဲ့အထော်အပြူကြီးကိုနူးညံ့ပျော့ပြောင်းသွားတာထုတ်ယူနေပျော့ဖွေသွားတာသဘောပါအရာရေးကြည့်ရကိုကိုဆန်းလေဆန်းအရေးကြီးရလို့ပြောတော့၃ခါတော့ရှိနေတယ်ကိုကိုပြောလေဆန်းပြောတယ်မပြောတယ်ကိုစဉ်းစားနေရတယ်ဆန်းဟေကိုကိုပုံပုံလေးလေးပြောပြမှာပေါ့အဲ့ဒီခါကျမှကိုကိုဖြည့်ရှင်းပေးနေတာရှိတယ်ဆိုလို့ရှိရင်ဆန်းကိုဖြည့်ရှင်းပေးလို့ရတာပေါ့ဟုတ်တယ်ကိုကိုဖြည့်ရှင်းပေးပါရမယ့်ပြဿနာဖြစ်နေဟာကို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 ဘကပါဆိုတော့မပွက်လေးမဖွင့်ဟာပဲမဲ့စားတော့ဖွင့်ချလိုက်ရပြီကိုကိုဟမ်လာလာကိုနဲ့သက်ဆိုင်တဲ့လူခေါ်ခဲ့ရမယ်တဲ့အဲ့ဒါစားလဲဟုတ်ကဲ့ဆိုတော့ခေါင်းလိုက်လိုက်ရရကိုကိုရဲ့ဒါနဲ့ကိုကိုနဲ့စားဘာမှမပါကြသေးရဆိုတော့ဩအာဆဲကိုကိုကလေကိုကိုချစ်တဲ့သူနဲ့ကိုကိုလက်ထက်တဲ့သူကတထက်ထဲကြမင်းဆိုပြီးကိုစန္နာတော့မရှိတယ်ဆန်သိလားဟောအဲ့ဒါဆန်ဟိုလူကြီးတွေတွေ့ရင်လည်းဆိုတော့လည်းဘာဖြစ်လဲကိုကလာတွေ့မှာပေါ့နော်တကယ်ဟိုကိုကတကယ်ပြောရလားအာတကယ်ပြောတာဟောဆန်တကယ်ပြောတာကိုကတကယ်ပြောတာဟောဆန်နော်ပြည့်ရမပြည့်ရှိလို့အော်မဟုတ်လေကိုကိုရဟိုဒီတရားကားရဲ့ဝေဒနာခံစားနေရတယ်ဆိုရင်သူ့ရဲ့စိတ်တွေကအဲ့ဝေဒနာတွေမှာမရောက်နေရတဲ့အော်သူ့ပါပဲပြောကိုကိုကဘယ်လိုလုပ်ဖြစ်စေရမလဲအော်အားရောက်တယ်သူရောက်တယ်သူပြောရောက်တယ်ပြောသူပြောလေနန်းနာကိုကိုနဲ့ပြည့်ကြည့်လေနန်းနန်းအော်ဘယ်နန်းနန်းသူအော်လဲလဲဆိုတာထူးတဲ့ခန်းချုပ်ကိုပြောတာခန်းချုပ်ဩမတော်ဘာခန်းချုပ်ဘာထူးတာခန်းတွေဝင်တာဘယ်ခန်းဝင်တာမဟုတ်ဘူးလေဟိုခန်းချုပ်ဆိုတာထူးတော့ညီမတွေစောင့်ရှောက်နေအတော်ပြည့်ရုပ်ပြောတာဩမသိဘူးလေထူးရဲ့ရိုးရိုးထန်းထန်းပြောလိုက်ရပါတယ်ထူးပါလေကဲပြောကိုလာမှာလားမလားဒါပါဘောထူးရဲ့လာခဲ့မယ်ကိုလာခဲ့မယ်နော်ဟိုလေကိုလာလို့ရှိရင်လေကိုကိုနဲ့သူနဲ့ဘယ်လိုမျိုးပတ်သက်လဲလို့မေးလို့ရှိကိုကဘယ်လိုဖြေရမလဲဘာလို့လဲဆိုတော့ဟောသူရဲ့အထော်အပြူကြီးကတည်တည်ချာချာကိုကိုကိုမေးတော့မှနေမသိတော့ဘူးကိုကိုဖြေချင်လို့သာဖြေတော့ဘာလို့မသိဘူးကိုကိုကောင်းအောင်လုပ်တာနဲ့သူတော့ဘာဖြေရမလဲမသိတော့တောင်းပြီရမ်းစိတ်လို့ကောင်းအဲ့နေ့ဒီကိုကိုမပြတ်သားအောင်ဆိုသူဆုံးဆိုလေဒါပဲဟောသူသူဟောဒါဆိုရင်ငါတို့ရဲ့အဓိကပြပကဘာလဲမြူလားထူလားဆန်းလားမြူထူဆန်းလားကြာကြီးအေးနံပါတ်ရမဆိုကောင်းပါပဲဟဲ့ဟဲ့မြူထူဆန်းလေတယောက်ချင်းစီကုန်လားမင်းတို့ကလည်းအရေးထဲမှာလာစားနေတာဟယ်လိုမန်နေဂျာအောင်ကျော်သူမြင့်ပါဟယ်လိုမမပါမမခုလာနေပြီလို့ပြောပေးပါနော် Thank you မောင်လေးဟ
ဟိုကြီးဟိုကြီးဒေါ်လာဒေါ်လာလာမယ်လေအဲ့ဒါဆိုဂျိုင်းပြီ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 ဘယ်ဘယ်ဦးပြရလဲပြရလဲမဟုတ်ဘူးလေဂျိုင်းဒါဆိုကျွန်တော်တော့ဘောဆိုပြီးတကယ်ပို့အောင်ပေါ့အဲ့ဒါဘယ်လိုပို့လဲဘောဘောဘောဟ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 အလုပ်တွေများနေလားများတော့မမရေကျွန်တော်ကခဏခါအလုပ်တွေနည်းနည်းလုပ်ဘူးလို့လဲဒါမဲ့လေကျွန်တော်ဘလောက်ပဲအလုပ်တွေများများမမနဲ့တွေ့ရဖို့အတွက်ပြီးတော့မမရဲ့အနားလေးမှာထိုင်ပြီးတော့မမပြောသမျှကိုနားထောင်ဖို့အတွက်အဲ့အချိန်ကြီးအတွက်ကိုကကျွန်တော်တီးတန့်ကိုအချိန်ပေးထားပြီးသားမမမမလာမယ်ဆိုကျွန်တော်အကျိုးလည်းမပြောဘူးကျွန်တော်လာကြည့်မှာပေါ့မမရေအော်ဟုတ်ဘူးအံ့ဩသွားစေချင်လို့ပြီးတော့အရေးကြီးတဲ့ကိစ္စလည်းပြောစရာရှိတာနဲ့ပြေးလာခဲ့တာမမအိမ်ကနေပြီးတော့ရုံးထိပြေးလာခဲ့တာဘောကလည်းအိမ်ကနေရုံးထိဘယ်လိုလုပ်ပြေးလာလို့ရမှာလဲဒါတော့အဝေးကြီးကိုစိတ်ရဲ့သဘောတွေကိုပြောပြတာပါတကယ်ပဲကွာကြည့်မမလည်းကျွန်တော်ကမမကိုစိတ်ပူလို့မေးတာ။အော်မမ။မမကျွန်တော်အရင်ကြီးတယ်ဗာပြောတာရှိလို့လေပြောလေ။အိမ်က3ယောက်ကိုတော့စစ်ကြညာလိုက်ပြီ။ဗျာ။အော်ဒီလိုလေသူတို့နဲ့ပတ်သက်တဲ့သူတွေကိုလေမမစီကိုခေါ်လာခိုင်းလိုက်တယ်။မမကိုယ်တိုင်ကြည့်ပြီးစဉ်းစားဆုံးဖြတ်ပြီးတော့လှုပ်တင်လှုပ်ထိုက်တာတွေလှုပ်ပေးလိုက်ပြီလေ။ကောင်းလား။အာကောင်းတော့ဗောမေကောင်းတော့ဗောမကောင်းလို့ရလည်းမရတော့ဘူးလေကိုကိုရဲ့မမမှာလည်းမမကိစ္စနဲ့မမရှိအောင်အော်မမဘာကိစ္စရှိရလဲအဲ့ဒါမသိလို့မေးတာလားနောက်နေတာလားမမလည်းကျွန်တော်မနောက်ပါဘူးမမကျွန်တော်တကယ်မသိလို့မေးတာဒီလိုလေကိုကိုရဲ့သူတို့ကိုအဲ့လိုပြောလိုက်ခြင်းအပြင်မမရဲ့ဘဝနဲ့မမရဲ့အနာဂတ်ကိုလည်းမမဘာသာမမပဲတိဆောက်မယ်လို့ပြောလိုက်တာ ਨੇ အတူတူပဲလေ။လှပတဲ့ပကြီးကားလေးတစ်ချက်ကိုနိုင်ရမှာချိတ်ဆွဲထားရုံနဲ့မပြည့်စုံဘူးလေ။အနာတတ်တဲ့ဘောင်လေးတော့လိုတာပေါ့။ဟာဒါဘောမမရဲ့ဟုတ်တာပေါ့လိုတာပေါ့။ပူပူပြောတဲ့စကားတွေကိုမမဘယ်တော့မှမမေ့ဘူး။အဲ့ဒီစကားတွေနားထောင်လိုက်ရတဲ့နေရာစပြီးတော့မမဘဝမှာအင်အားတွေလည်းရှိလာတယ်ပိုပြီးတော့လဲဆုံးဖြတ်ရဲလာတယ်ပိုပြီးတော့လဲခိုင်မာလာတယ်အိုးကိုကိုပြောမယ်ကုံကုံရေမမမမဟုတ်ဘူးမမဟိုကုံကုံပြောမယ်ကိုကိုရေအဲ့လိုဖြစ်ရမှာလေပြောချင်ဆိုအာဒီရောစကားရောမမကိုချက်လိုက်တယ်မဆက်ပါနဲ့မမရေမမပြောပြီးသွားပြီပဲဆက်ပြောပါအဲ့ဒါပဲလေကိုကိုရေမမရဲ့လက်ပိုင်ခွင့်နဲ့မမဘွားရဲ့ခံစားချက်တွေအားလုံးကိုပေါင်းပြီးတော့မမကတော့ဆုံးဖြတ်ပြီးသွားပြီ။အဲဒါတိကျခိုင်မာတဲ့တာဝန်ယူပါတယ်ဆိုတဲ့စကားပဲကြားဖို့လိုတော့တာ။ကိုမမကတခုတော့ပြောဖို့လိုနေဦးတင်နေနော်။အဲဒီစကားကလေကိုကိုအတွက်လည်းနောက်ဆုံးချီနှောင်တဲ့စကားဖြစ်တယ်လို့မမအတွက်လည်းဟိုမမလက်ခံမယ်ကြည်လင်တဲ့ဘန်းနိုင်တစ်ခုလည်းဖြစ်တယ်လေ။ဗျာ။အရင်ခံစားသွားတယ်တင်နေ။ဟာဟာတို့ကတက်လာရည်ပြဿနာပဲကိုကိုဒါဟာဟိုအဲ့ဒီကြရင်လာပြအောင်လာခဲ့เนาะသူတို့တွေကလည်းခေါ်လာကြမှာဆိုတော့မမအရင်ပြခြင်းတယ်ကွာမမမမဘာပြခြင်းတာလည်းမသိဘူးကြည့်ကိုကိုမနှောက်နဲ့เนาะဟိုမမရဲ့သက်ဆိုင်သူဖြစ်နေကိုကိုပြခြင်းတာဘောလို့မမလည်းမဟုတ်လေမမရေမမသိပါတယ်ကိုကိုလေးပြောရတာဟို
Siapa tu lulu? Ibu sendiri tu lulu. Mama le, tak biar dia ibu sendiri. Tapi me, mama sendiri malah sih minyak.我都要封山了，封山你呢？我嘛有，你弄起来。我嘛有啥准备请人啥的多？那一会子吃一口，弄要不吃？哎，别别别，到时候压力。他讲你呢，喏，好，大哥，好，大叔都行。这种我嘛好，然后请来了，好不？好不？假如啊，将来多忙苦，那一会子吃一口，请来了，好不？好不？大哥，就我，快快快，跟他。 等你下去快点，多多多不？别别动！别别动！
မမလားနောက်တော့မှလို့ရှင်အနည်းငယ်ခြေခံအစ်ကြာအစ်မယ်လေလလဲအခုဟာချိန်ထားတဲ့အချိန်ကြီးအားလုံးကလေနိုင်ရောစီကွက်တီချားထားတာဆိုတော့ဘာခဲမှမရှိဘူးပြီးတော့လလန်မျိုးတို့ထဲမှာအုတ်ချုပ်သူလည်းဖြစ်တယ်အကြီးဆုံးလည်းဖြစ်တယ်ဆိုတော့မျိုးတို့အားလုံးကလလန်ကိုလိုက်ဖို့ပဲဟာရတယ်လလန်ကောဘောဟုတ်လားလိုက်ဖို့ပြောမှဖြစ်လို့လလန်လလန်တော့လောလန်ကြီးစိတ်ချနော်ဟုတ်တယ်လေလလန်ချိန်ထားတဲ့အချိန်ရလဲလလန်အရင်ဆုံးဆိုတော့မျိုးတို့ကလလန်ကိုလိုက်ဖို့ပို့ပြီးဆင်ပေးတာပေါ့လလန်တော့မျိုးတို့တနေရာမှာစောင့်နေမကောင်းပါဘူးโอเคကောင်းပြီအဲ့ဒီစဉ်းစားရလို့ကြပါလေပို့လလန်နိုင်ရောတော့ကိုမချအောင်နော်လလန်မျိုးရှင်သူ့ကိုဘာကိုတော့ကြောက်ခံတာပြီးပါလေအေးအားလုံးစီစဉ်ထားတဲ့အတိုင်းပါလို့ပေါ့ဘာလို့ဆိုနေတော့ဘောမမယူရင်ပြရတယောက်ကိုနိုင်ဝက်ချစီချိန်ထားတာဆိုတော့ဘောမမယူရင်ပြရအမေမမယူဖို့စံဟမ်းနဲ့ဖြတ်မယ်နော်။ဖြစ်ပါမှာ။မဖြတ်လို့မရဘူးမဖြတ်ရင်ရှုပ်ကုန်မှာ။ Boss ဓာတ်ကြီးကြောင်းပါတယ်။ Boss Talkie မှာကျွန်တော်တို့တော့ Island ဝေးသေးတာ။အဲ့ဒီလောက်ကတော့ Boss ကတနာတယ်။ဟုတ်တယ်။ကျွန်မယူတနာ။ခုလိုတနာ။မဟုတ်လေ Boss ။ကျွန်တော်ပြောတယ်တနာတယ်။နားထားဖို့ပြောတာ။နားထားဖို့ဆိုတာလည်းအရှော့မှမရှိဘူးကြည့်။ဒီမှာကတော့စက်ကတတနာရှင်းရှင်းလင်းလင်းပြောပါ။ပြောတော့ဒီဘောအချင်းကြီးဖြစ်လာပြီဂျိုးရတာလည်းလာပြီကျွန်တော်ဒီမှာလူစုဖွဲ့ပြီးပေါ့စိတ်ချမယ်စိတ်ချတော့ဟာလလန်ကိုတော့စီစဉ်ထားတဲ့အကောင်လုံးတော့ okay အားလုံး okay အေးပါဟုတ်အားလုံးကစိတ်ကြူကြူတွေဖြစ်နေကြပြီလားမသိဘူးเนาะချင်းထားတာလည်းအားလုံးတော့စင်ပြေတယ်ဒါမျိုးစက်တီတွေရဲ့ဟုတ်တယ်နော်ဟိုအခုပါလေတယောက်နှစ်ယောက်တာမဟုတ်ဘူးလင်းယောက်ကြီးများဟာဟိုပြီးတော့တယောက်နှစ်ယောက်အချင်းကြီးနေမဲ့ထင်တာအခုတော့အလွတ်ကြီးဩဒူဒူအကြီးလေးယောက်စလုံးကကန်တူအချိုးပေးတွေဖြစ်မှာမို့လို့နေမှာပေါ့ဟုတ်တယ်ဟုတ်တယ်ဆီဟိုင်းနော်အေးကဲကဲလလန်မြန်မြန်ပါတော့အေးသွားတော့မယ်ပြီးတော့ဒီကပဲစောင့်နေမယ်နော်哦蘭蘭盧基索帶嫁嘛冇吧哦哦巴都冇嫁嘛咧盧基嘛咧不散咧哦丟嫁過王丟沒丟啦幫你幫你好你請呀來你唱歌幹你阿妹，阿妹，奶奶的姑爷，不能骗他嘞。妈妈拉门说，弟也打你，姐。哦，弟吧嘞，妈妈，妈妈拉门说，就是弟嘞。哦，大妹嘞，哦，就是烂娃子了。哦，哦，就那不恐怖，我阿哥你把你们丢家了，就是烂娃了。然后，你们留家没？妈妈。就那话嘞，妈妈，但是他吐的。啊？哦，那好不坏。တခုခုမမတခုခုလောက်ကြတာပေါ့တခုလောက်ကြတာမနားလဲပါတယ်ကိုပါဇာကပြောဖို့ခက်နေမယ်ဆိုတာလဲမတော်ပါဘူးကိုကိုနေမမနဲ့အနေထားလဲဒီကလူကြီးကိုပြောရုံတမင်းမရှိတော့တာဆိုတော့ကိုရဲ့အကြည့်ကြီးကိုရဲ့အပြောကြီးရှင်ကိုရဲ့ပြောတဲ့စကားတွေမအတိတ်ဝင်ဖလို့อ๋อโอเคจนเราเลยมะม่าเยอจีดิอภิโญเลยจนอธิบายพ่นเลยได้มั้ยครับแล้วสรุปมาเราบลูพีเซตจ้ะมาโอ้ไอ้อ่ะตูมาลีเนี่ยแหละกูก็ตุ้ยกินเลยจ้ะแหละมะม่าแหละตุ้ยไปมั้ยรู้บอกท่าแล้วตรุเยวีซ่าลีนี่แหละตุ้ยไปมั้ยสรุปเดี๋ยวเราบอกใจให้ขึ้นมาครับโอ้มะม่าโหลีโหจนมะม่าโหลีอะกูเปียวแม้สกาลีนี่ขนาดลีเปลี่ยนหน้าตาเลยหน้าตามาบ่โอ้แม่ก็นี่ซะเปียวอ่ะเปียวจริงๆสกานี่เปียวอยากไป
Vamos, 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 v